မင်္ဂလာပါမြစီမရေဒီယိုကနေကြိုဆိုပါရစေ။မြစီမရေဒီယိုကမြမပြည်သူတွေအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်မြမစံတော်ချိန်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ22မီတာ 13.8 မဂါဟက်စ်ကနေပြီးတော့ဟန်းယူနားဆင်နိုင်ပါပြီ။မြစီမရေဒီယိုကိုစမျက်နှာတော်တာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ပရိသတ်များအားလုံးနဲ့အတူမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘီကင်းလုံးကြုံပြီးစိတ်ချမ်းသာကိုကြမှာရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်ဩဂတ်စ်လ30ရက်တောက်ကြနေညပဲမြစီမရေဒီယိုစီစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေ9နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီကျမကတော့ရွှေနွယ်ပါဒီကနေ့ညနာဆင်ကြမယ့်သတင်းတွေကတော့တိုက်ပွဲတွေချက်ချင်းရပ်ဖို့အတွက် TNL ကိုတရုတ်သတိပေးစာပို့တဲ့သတင်းနဲ့အတူနိုင်ငံကူးလက်မှတ်စာအုပ်ဗိုလ်တော်မြင့်ကောက်ခံမဲ့သတင်းအပါအဝင်နောက်ဆုံးရပြည်တွင်းသတင်းတွေကိုနားဆင်ကြရပါမယ်။အဲဒီနောက်မှာတော့နောက်ဆုံးရနိုင်ငံတကာသတင်းတွေဒီကနေ့ရဲ့ကုန်စည်နှုန်းတွေနဲ့သတင်းဆောင်မကဏ္ဍတို့ကိုလည်းနားဆင်ကြရမှာဖြစ်ပါတယ်။အပတ်စဉ်ကဏ္ဍပတ်မှာတော့လူ့ခွင့်ရေးအကြောင်းအရာတွေကိုဆွေးနွေးတင်ဆက်ထားတဲ့ Human Rights Barometer အစီအစဉ်ကိုလည်းထုတ်လွှင့်သွားမှာပါ။အခုကတော့ပထမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးမှာပါရှင့်။နောက်ဆုံးရပြည်ရင်သတင်းတွေကိုနားဆင်ကြရပါမယ်။တန်မြို့သားလူမျိုးရေးတပ်မတော် TNL အနေနဲ့တိုက်ပွဲတွေကိုချက်ချင်းရပ်တန့်မှုတရုတ်ဘက်ကသတိပေးစာပို့ခဲ့တယ်လို့ TNL ရဲ့ပြောခွင့်ရသူလွေရည်ဦးကထုတ်ဖော်အတည်ပြုထားပါတယ်။လက်ရှိမှာတော့ TNL အနေနဲ့ဒီကိစ္စနဲ့ပတ်သက်ပြီးဘိုးကော်မတီအစည်းအဝေးလုပ်နေတယ်လို့လည်းသိရပါတယ်။သတိပေးစာကိုဩဂတ်စ်လ29ရက်နေ့ရက်စွဲနဲ့ရွှေလင်းမြို့လုံခြုံရေးကော်မတီဘက်ကပေးပို့ခဲ့တာဖြစ်ပြီးမြန်မာတရုတ်နယ်စပ်တည်ငြိမ်အေးချမ်းရေးနဲ့တရုတ်နိုင်ငံသားတွေရဲ့အသက်အိုးအိမ်စီစဉ်ကိုကာကွယ်ပေးဖို့တိုက်ပွဲတွေကိုချက်ချင်းရပ်တန့်ရမယ်လို့ရည်သားထားပါတယ်။ဒီသတိပေးချက်ကိုမလိုက်နိုင်ရင်တရုတ်ဘက်ကနှီးလဲမျိုးစုံနဲ့ပြည်အားပေးမှုတွေပိုလုံဆောင်သွားမှာဖြစ်ပြီးဖြစ်လာမယ့်အကျိုးဆက်တွေကို TNL ဘက်ကတာဝန်ခံရမယ်လို့လည်းဖော်ပြထားပါတယ်။ဒီသတိပေးချက်ကိုတခြားညီနောင်မအမေအဖွဲ့ရင်းစီကိုပါပေးပို့ထားသလားဆိုတာနဲ့ပတ်သက်လို့တော့အတည်ပြုလို့မရသေးပါဘူး။တရုတ်စစ်တပ်ကရှမ်းပြည်နယ်မြောက်ပိုင်းအနီးနယ်စပ်မှာကြီးတက်တဲ့လေတပ်ပူပေါင်းပြီး၃ရက်ကြာစီးရီလေ့ကျင့်မှုကိုဩဂတ်စ်လ29ရက်နေ့ကစတင်ပြုလုပ်ခဲ့တာဖြစ်ပါတယ်ရှင်။နိုင်ငံကူးလက်မှတ်စာအုပ်ဖိုးငွေတွေကိုတိုးမြင့်ကောက်ခံသွားမှာဖြစ်တယ်လို့စစ်ကောင်စီရဲ့မြန်မာနိုင်ငံကူးလက်မှတ်ထုတ်ပေးရေးယူကဩဂတ်စ်လ29ရက်နေ့ကအတည်ပြုထုတ်ပြန်ထားပါဗျ။လာမယ့်စက်တင်ဘာလ1ရက်ကနေစပြီးနိုင်ငံကူးလက်မှတ်စာအုပ်ဖိုးကို7,000အဖြစ်ပြောင်းလဲသတ်မှတ်မယ်လို့စစ်ကောင်စီလက်အောက်ခံနိုင်ငံပိုင်သတင်းစာတွေကနေအတည်ပြုချက်ထုတ်ပြန်ထားတာဖြစ်ပါတယ်။အရင်ကနိုင်ငံကူးလက်မှတ်လျှောက်ထားရမှာစာအုပ်ဖိုးငွေ3,000ခွဲချက်ပေးသွင်းရတာဖြစ်ပြီးစက်တင်ဘာလ1ရက်နေ့ကနေစက4,000 ချက်ပေးသွင်းရမယ်လို့သိရပါဗျ။နိုင်ငံကူးလက်မှတ်ပြုလုပ်ဖို့အတွက် online booking စနစ်လျှောက်ထားတာကိုအရင်ကရန်ကုန်အပါအဝင်နေပြည်တော်မန္တလေးပဲခူးနဲ့ပဲခူးတို့မှသာဆောင်ရွက်ခွင့်ပြုခဲ့ပြီးနောက်ပြီးခဲ့တဲ့မေလကစကမြစ်ကြီးနာမုံရွာလာရှိုတောင်ကြီးကျိုင်းတုံစစ်တွေဟာခါဖအံမော်လမြိုင်ဒဝဲနဲ့မကွေးတို့ကို online booking စနစ်လျှောက်ထားနိုင်ဖို့မြန်မာနိုင်ငံကူးလက်မှတ်ထုတ်ပေးရေးယူကထပ်မံတိုးချဲ့ဖွင့်လှစ်ခဲ့တယ်လို့သိရပါဗျ။မိသူမဆိုလွယ်ကူစွာလျှောက်ထားနိုင်ဖို့စီစဉ်ထားပြီးဂျားကန်ပွဲစားတွေနဲ့အခကျင်းငွေပေးဆောင်ကလျှောက်ထားခြင်းတွေမပြုလုပ်ဖို့လည်းအတိအပြေပြောကြားထားပါဗျ။လက်ရှိမှာပြည်ပကိုအမြန်ထွက်ခွာလိုသူတွေအနေနဲ့နိုင်ငံကူးလက်မှတ်တွေကိုအမြန်ရရှိဖို့ဆောင်ရွက်လာကြရာနိုင်ငံကူးလက်မှတ်အမြန်ရဖို့အတွက်ငွေကြေးလိမ်လည်မှုတွေဖြစ်ပေါ်နေပြီးအကြမ်းဖြင့်တရက်ကိုပြမ3ဦးထပ်မနဲ့အလိန်ခံနေရတယ်လို့လည်းသိရပါဗျ။နိုင်ငံကူးလက်မှတ်လျှောက်ထားရမှာအမျိုးအစားခွဲခြားထားပြီးအလဲပတ်သွားရောက်လူပါက PV အလုပ်ဖြင့်သွားရောက်လူပါက BJ ပညာသင်ဖြင့်သွားရောက်လူပါက PE စီးပွားရေးအနေနဲ့သွားရောက်လူသူတွေအတွက် PB ဘာသာရေးအတွက်သွားရောက်လူသူတွေအတွက် PR မိခိုအနေနဲ့သွားရောက်လူသူတွေအတွက် PT သင်္ဘောသားအနေနဲ့ PS ဆိုပြီးခွဲခြားထားတယ်လို့သိရပါဗျ။လက်တလောမှာအလုံးနဲ့သွားရောက်ဖို့လျှောက်ထားတဲ့ PG နိုင်ငံကူးလက်မှတ်ကိုတက်တန်း9နှစ်မပြည့်ခင်အထိ PV နိုင်ငံကူးလက်မှတ်ပြောင်းလဲလျှောက်ထားခွင့်မပြုသလိုအသက်18နှစ်ကနေ32နှစ်အတွင်းအမျိုးသားတွေကိုလည်း PG နဲ့ပြည်ပထွက်ခွာခွင့်ပိတ်ပင်ထားပါတယ်။ဒါအပြင် PV နိုင်ငံကူးလက်မှတ်နဲ့
ပြည်ပနိုင်ငံတွေကိုတွက်ခွာရမှာလေရန်ကုန်လေးစိတ်နဲ့နေဆက်ကိတ်တွေမှာစစ်ဆေးတာတွေပုံမူတင်းကျပ်လှုပ်ဆောင်နေတာဖြစ်ပါတယ်အာဏာသိမ်းကာလဖြစ်တဲ့ပြီးခဲ့တဲ့နှစ်နှစ်ကျော်ကာလအတွင်းအကြောင်းမျိုးမျိုးနဲ့ပြည်ပထွက်ခွာသူနှစ်တန်းကျော်ရှိတယ်လို့ဩဂတ်စ်လ29ရက်နေ့ထုတ်စစ်ကောင်စီရဲ့သတင်းစာမှာဖော်ပြထားပါတယ်ပြည်ပထွက်ခွာမှုက2022ခုနှစ်မှာ 9,000 ကျော်2023ခုနှစ်မှာ 3,000 ပါအထိမြင့်တက်ခဲ့ပြီးဒီနှစ်ဇူလိုင်လအထိ 9,000 ကျော်ရှိတယ်လို့သိရပါတယ်2024ခုနှစ်စစ်မှုထမ်းဥပဒေပေါ်ထွက်လာပြီးနောက်ပိုင်းမှာပြည်ပကိုတရားဝင်ကိုတရားမဝင်မှာထွက်ခွာလာကြတဲ့လူငယ်တွေပုံများလာတာလည်းဖြစ်ပါတယ်ဒီလိုပြည်ပကိုထွက်ခွာသူတရားအနည်းဆုံး3ဆွဲရမယ့်စရိတ်ကဒေါ်လာ1,000အထက်မှာရှိပြီးထွက်ခွာသွားတဲ့လူဦးရေ2တန်းနဲ့တွက်ချက်ကြည့်ရင်နိုင်ငံသားကိုစီးထွက်သွားတဲ့နိုင်ငံသားငွေဟာနှစ်စဉ်ဒေါ်လာတန်း1,000နီးပါးရှိတယ်လို့လည်းစစ်ကောင်စီထိန်းချုပ်ထားတဲ့သတင်းစာတွေမှာဖော်ပြထားပါတယ်မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တမတော် MNDA သိမ်းပိုက်ထိန်းချုပ်ပြီးအုပ်ချုပ်ရေးလက်ပတ်လျက်ရှိတဲ့လာရှုမြို့မှာလျှက်စစ်တပ်အားလိုင်းပြက်စီးမှုတွေကိုပြင်ဆင်နေပြီးတော့ရန်နှဲငယ်အတွက်မှပြည်စည်းနိုင်မယ်လို့ MNDA ကထုတ်ပြန်ထားပါတယ်ကိုကန့်အထူးဒေသတင်ရဲ့ရေနဲ့လျှက်စစ်ကွန်မြူနီဝန်ထမ်းဆယ်ဦးကလာရှုမြို့ကဒေသခံဝန်ထမ်းတွေနဲ့အတူ 33kV ပမာလိုင်းကိုပြုပြမှုအတွက်ပူးပေါင်းဆောင်ရွက်နေပြီးအုံမင်းပြက်စီသွားတဲ့တိုင်တွေကိုအစားထိုးကာဘူအားမြင့်လိုင်းတွေပြန်လည်သွေတန်းပေးမယ်လို့ဆိုပါရယ်အထူးဒေသရေအားလျှက်စစ်ကော်မတီကတအားလိုင်းတွေပြုပြင်ပြီးစီးပါကမကြာမီမှာလာရှုမြို့လျှက်စစ်တာပြန်လည်ရရှိမယ်လို့လည်းထုတ်ပြန်ကြကဆိုထားပါရယ်လျှက်စစ်တာရရှိအပြည့်ဝအာမခံနိုင်မှုအတွက်ရေအားလျှက်စစ်ကော်မတီကအနေနဲ့ဆွန့်ထုတ်မှုရေလံချောင်းတန်ရှင်းနဲ့နမဲချောင်းအစစ်နှင့်ရေအားလျှက်စစ်စခန်းအတွက်တာပိုင်ဆန်းသက်လဲပတ်တာစတဲ့ပဏာမပြင်ဆင်မှုတွေဆောင်ရွက်သွားမှာဖြစ်တယ်လို့လည်းဖော်ပြထားပါတယ်။လက်ရှိကာလမှာလာရှုမြို့ခံတွေအနေနဲ့မိမိနေမှာရှိတဲ့တက်ကြိုးနဲ့စာကစ်ဘရေကာတွေကိုစစ်ဆေးပြင်ဆင်ထားတဲ့ကြောင့်နဲ့ပျက်စီးပြတ်တောက်နေတဲ့ဝါယာကြိုးတွေရှိပါကလျှက်စစ်ရရှိပြီးတဲ့နောက်မလူလာအပ်တဲ့ပြဿနာတွေဖြစ်မလာစေဖို့အချိန်မီအစားထိုးပြင်ဆင်တဲ့ကြောင်းMNDA ကအကြံပြုထားပါတယ်လာရှုံမြို့မှာ2029ဆစ်စင်ရဲ့ပိုင်းနှစ်စတင်ခဲ့တဲ့ဂျွန်လာနိုင်မန်းကစတင်ပြီးတော့လျှက်စစ်မီပြတ်တောင်နေခဲ့တာဖြစ်ကလက်ရှိမှာတော့နှစ်လလောက်ကြာမြင့်နေပြီဖြစ်ပါတယ်ရှင်ရွှေဝယ်ယူရောင်းချမှုတွေပေါ်အခွန်ငွေကိုအရင်က100ဂိုင်းနှုန်းကနေအခု300ဂိုင်းနှုန်းသို့တိုးမြင့်ကောက်ခံဖို့စစ်ကောင်စီကကြေညာလာပါတယ်။ရွှေစင်ရွှေတုံးတွေ၊စံချိန်မီရွှေချောင်းရွှေတုံးရွှေတင်းကားတွေနဲ့ရွှေတဲလက်ဝတ်ရတနာတွေရောင်းချခြင်းကရငွေနဲ့ပြည်ပမှတင်သွင်းခြင်းအတွက်ကုန်သွယ်လုပ်ငန်းကို300ဂိုင်းနှုန်းကောက်ခံသွားမှာဖြစ်တယ်လို့သိရပါတယ်။ဩဂတ်စ်လ28ရက်နေ့ရက်စွဲနဲ့ပြင်ဆင်ပြဋ္ဌာန်းလိုက်တယ်2024ခုနှစ်ပြည်ထောင်စုအကောက်ခွန်ဥပဒေအရအခုလိုကောက်ခံသွားမှာဖြစ်ပြီးအဲ့ဒီဥပဒေကိုဖွဲ့စည်းပုံအခြေခံဥပဒေပုံမှာ419အရပြင်ဆင်ခြင်းဖြစ်တယ်လို့သိရပါတယ်။အခုပြင်ဆင်ပြဋ္ဌာန်းလိုက်တဲ့ဥပဒေအရရွှေစင်ရွှေတုံး၊စံချိန်မီရွှေချောင်းရွှေတုံးရွှေတင်းကားတွေနဲ့ရွှေတဲလက်ဝတ်ရတနာရောင်းချခြင်းကနေရောင်းရငွေပေါ်မှာ၎င်းပြည်ပကနေတင်သွင်းခြင်းအတွက်အခွန်300ဂိုင်းနှုန်းကောက်ခံသွားမှာဖြစ်ပါတယ်။ဩဂတ်စ်လဒုတိယပတ်မှာစံချိန်တင်မြင့်တက်ခဲ့တဲ့အမေရိကန်ဒေါ်လာဈေးနှုန်းဟာဩဂတ်စ်လ29ရက်နေ့မှာ1ဒေါ်လာကိုမြန်မာကျပ်ငွေ 9,900 ဝန်းကျင်ရှိနေပြီးပြည်တွင်းအခောက်ရွှေဈေးနှုန်းကလည်းတစ်ကြက်သားကို 7,900 ဝန်းကျင်အထိတဖြည်းဖြည်းပြန်လည်ကျဆင်းလာပါတယ်။ကမ္ဘာရွှေဈေးမှာတောင်စကိုအမေရိကန်ဒေါ်လာ 2,500 အထက်ကိုရောက်ရှိနေချိန်မှာရန်ကုန်ရွှေအသင်း YGEA ကအခောက်ရွှေတစ်ကြက်သားကို 7,500 ဝန်းကျင်နဲ့ဈေးဖွင့်ထားပြီးဩဂတ်စ်လ29ရက်နေ့ဈေးနှုန်းအရပြင်ပဈေးကွက်မှာအခောက်ရွှေတစ်ကြက်သားကို 69,300 ဝန်းကျင်မှာရှိနေတယ်လို့သိရပါဗျ။စစ်ကောင်စီဗဟိုဘဏ်ကနိုင်ငံသားငွေကြေးဈေးကွက်အတွင်းကို73စီလုပ်ငန်းရှင်တွေအတွက်အမေရိကန်ဒေါ်လာတန်100ပံ့ပိုးပေးဖို့စီစဉ်ထားကြောင်းအခုလ14ရက်နေ့ကထုတ်ပြန်ကြေညာပြီးနောက်အမေရိကန်ဒေါ်လာဈေးနဲ့ရွှေဈေးတွေဟာတဖြည်းဖြည်းပြန်လည်ကျဆင်းလာတာလည်းဖြစ်ပါတယ်။
ရစတာအကနုံခါရီကိုစက်တဘာ1ရက်နေ့ကစတင်ပြီးတော့တိုးမြှင့်ကောက်ခံသွားမယ်လို့စစ်ကောင်စီရဲ့လျှက်စစ်ဆွဲဝင်ကြီးဌာနကသတင်းထုတ်ပြန်ပါတယ်။တိုးမြှင့်ကောက်ခံတဲ့နှုန်းနာတွေကတော့အိမ်သုံးမျိုးစားဆိုရင်တယူနစ်ကနေယူနစ်50အထိကို50ချက်52ယူနစ်ကနေ100ယူနစ်အထိကို100ချက်101ယူနစ်ကနေ200ယူနစ်အထိကို150ချက်201ယူနစ်ကနေအထက်ကို300ချက်ဖြစ်ပါတယ်။လက်ရှိအိမ်သုံးလျှက်စစ်မီတာတွေမှာအများဆုံးသုံးဆွဲနေကြတဲ့200ယူနစ်အထက်ကို125ချက်နှုန်းကောက်ခံနေရကနေ300ကျပ်ဒီတိုးမြင့်ကောက်ခံလာတာကြောင့်နှစ်ဆကျော်တက်သွားတာဖြစ်ပါတယ်။လျှက်စစ်တာအဖြန့်ပြတဲ့အခါမှာဗန္နာနဲ့အလိုက်ထုတ်လုပ်မှုစီးရင်မြန်မာလာတဲ့အတွက်တိုးမြင့်ကောက်ခံလာလို့စစ်ကောင်စီကထုတ်ပြန်ထားပါတယ်။အိမ်သုံးမဟုတ်တဲ့ဆက်မှုစီးပွားရေးလုပ်ငန်းသုံးအစိုးရနဲ့တခြားအဖွဲ့အစည်းသုံးမျိုးစားဆိုရင်တယူနစ်ကနေ9000အထိကို250ကျပ်9000တက်ယူနစ်ကနေ2000ယူနစ်အထိကို400ကျပ်2000တက်ယူနစ်ကနေအထက်ဆိုရင500ကျပ်ဖြစ်သွားမှာပါ။လျှက်စစ်စွမ်းဝင်ကြီးဌာနရဲ့လျှက်စစ်တာအပိစက်ယုံကြီးတွေနဲ့တအားလိုင်းတွေအစင်းမြင့်တင်ဖို့တိုးချက်တည်ဆောက်ဖို့ပြုပြင်ထိန်းသိမ်းတာတွေပြည်ရင်းပြည်ပရင်းနှီးမြှုပ်နှံမှုတွေနဲ့ဆောင်ရွက်ဖို့အတွက်လိုအပ်နေတယ်လို့လည်းစစ်ကောင်စီရဲ့ထုတ်ပြန်ချက်ကဆိုထားပါတယ်ရှင်။ရေကြီးနှင်းမြှုပ်မှုကြောင့်ထိခိုက်ပျက်စီးသွားတဲ့စပါးတွေအတွက်မျိုးစပါးထောက်ပံ့ပေးခဲ့ကြောင်းစစ်ကောင်စီဘက်ကတည်င်းတွေထုတ်ပြန်ထားပေမယ့်လက်တွေ့မှာတော့အကူအညီရရှိမှုမရှိဘူးလို့တောင်သူတွေကပြောကြားလာပါတယ်။စစ်ကောင်စီဘက်ကမျိုးစပါးထောက်ပံ့ပေးပွဲကိုပြည်내အဆင့်လှုပ်ဆောင်နေတယ်လို့ဆိုပေမယ့်ဒေတာအတွင်းကတောင်သူအများစုမသိရသလိုတကယ်ရေကြီးနှင်းမြုပ်ခဲမှုကြောင့်ပျက်စီးသွားတဲ့တောင်သူတွေလည်းမရရှိပဲစစ်ကောင်စီနဲ့နှီးဆက်တဲ့တောင်သူတွေကိုသာခေါ်ပေးတဲ့ပုံစံမျိုးဖြစ်နေတယ်လို့တောင်သူတွေကဝေဖန်ထားပါတယ်ရေကြီးရေနှင်းမြုပ်မှုကြောင့်လက်အေကဆေအေကထပ်မင်းနဲ့ပျက်စီးခဲ့တဲ့တောင်သူတို့ကတော့မျိုးစပါထောက်ပံ့ပေးရခဲ့ကြောင်းစစ်ကောင်စီကထုတ်ပြန်ထားပေမယ့်လက်တွေမှာထောက်ပံ့တာလုံးဝမရှိဘူးလို့ပြောပါတယ်လက်ရှိမှာတောင်သူအများစုဟာရည်ကြီးနှင်းမြုပ်ပြီးပျက်စီးသွားတဲ့စပါးတွေကိုပြန်လည်စိုက်ပျိုးဖို့အတွက်မျိုးစပါ၊သွင်အားစု၊တည်ယူပို့ဆောင်ရေးစရိတ်အပါအဝင်အထွေထွေကုန်ကျစရိတ်အဖြစ်တရေကကို7,300နဲ့ချီကုန်ကျနိုင်တာကြောင့်ပြန်လည်စိုက်ပျိုးမှုမရှိတော့ဘူးလို့သိရပါဗျ။ပြီးခဲ့တဲ့ဇူလိုင်လအတွင်းရာသီဥတုပြောင်းလဲမှုကြောင့်မိုးရွာသွန်းမှုများခဲ့ပြီးရေဖုံးလွှမ်းတဲ့ဒေသတွေမှာမိုးစပါစိုက်အေကသက်တမ်းနီးပါးနှင်းမြုပ်ခဲ့ကြောင်းမြန်မာနိုင်ငံဆန်စပါးအတင်းချုပ်ကပြောကြားထားပါဗျ။နိုင်ငံတော်ရေကြီးမှုဖြစ်စဉ်ကြောင့်နစ်မြုပ်ခဲ့တဲ့စပားဆိုင်ခင်းတွေကအချို့နေရာတွေမှာပြိုကင်းတွေရေမြုပ်တဲ့အခါပြန်ဆိုင်ရခြင်းနဲ့ပျက်စီးသွားခြင်းတွေလည်းရှိခဲ့တယ်လို့ဆိုပါရယ်ရေနစ်မြုပ်မှုကြောင့်ထိခိုက်ပျက်စီးသွားရတဲ့ဆိုင်အေကာတွေကိုစည်ရင်းပြုစုပြီးစနစ်တကျတင်ပြလာရင်မျိုးစပားနဲ့ဓာတ်မြေဩဇာတွေထောက်ပံ့ပေးဖို့စီစဉ်ထားပြီးအတိုးမဲ့စနစ်နဲ့ပံ့ပိုးသွားဖို့ရှိကြောင်းမြန်မာနိုင်ငံဆန်စပားတင်ချုပ်ကပြောကြားထားတာဖြစ်ပါရယ်လက်တလုံးမှာစံရင်းညွှန်းစေထုတ်ပြန်ထားသလိုလက်သမားတွေမဖြစ်မနေဝယ်ယူသုံးဆွဲရတဲ့တက်မြေဩဇာကိုရင်းညွှန်းစေတက်မှတ်ထုတ်ပြန်ထားပေမဲ့လည်းအဲ့ဒီဈေးနဲ့ဝယ်ယူလို့မရတာ73စီဈေးနဲ့လဲရလုတ်သားကရင်းဈေးမြင့်တက်နေတဲ့အတွက်အရှုံးပေါ်နေကြောင်းလက်သမားတွေကပြောပါရယ် ARI တိုင်းဒေတာကြီးတွင်မှလက်တလုံးရေလွှမ်းမှုမှုကြောင့်မိုးစပါးအထွက်နှုန်းတိတိတသားရော့ကျသွားစေနိုင်တယ်လို့ WFP ကလည်းထုတ်ပြန်ထားပါရယ်WFP ရဲ့မိဖက်အဖွဲ့အစည်းတွေရဲ့အစည်းအဝေးခန်းစာတွေမှာလည်း ARI တိုင်းတွင်းကလယ်မြေဧကတိန်းတဲ့ချီရင်းနှီးမြှုပ်ခဲ့တယ်လို့သတင်းထုတ်ပြန်ထားပါတယ်။ဒါအပြင်မုံတိုင်းငယ်အရှိန်ကြောင်းရခိုင်ပြည်နယ်မြဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာမိုးအနှင်းငယ်ပိုနိုင်ကြောင်းစစ်ကောင်စီရဲ့မိုးစလားကထုတ်ပြန်ထားပြီးတန်လွင်နဲ့စစ်တောင်းမြေကြီးမြင့်တက်လာတာကြောင့်ပဲခူးတိုင်းတောင်ငူမတောင်းနဲ့ကရင်ပြည်နယ်ဖမ်းမြို့တွေမှာမြေကြီးကြီးမှုတွေဆက်ဖြစ်နိုင်တယ်လို့ဩဂတ်စ်လ29ရက်နေ့ကထုတ်ပြန်ထားပါတယ်ပြည်ရင်းသတင်းတွေကိုနားဆင်ကြတာဖြစ်ပါတယ်ဆက်လက်ပြီးတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်ပြည်ထောင်နိုင်ငံကလေပါတီအစိုးရဟာအီရတ်အပါအဝင်အခြားနိုင်ငံတွေကပုံမှန်မဟုတ်တဲ့ရွှေပြောင်းဝင်ရောက်လာသူတွေကိုနေရပြန်ပို့ရေးအရှိန်အဟုန်နဲ့ဆောင်ရွက်သွားဖို့စီစဉ်နေတယ်လို့တာဝန်ရှိသူတအိုးကဩဂတ်စ်လ29ရက်နေ့မှာပြောကြားခဲ့ပါတယ်။ဒါဟာခုလုံခွင့်တောက်ခံထားသူတွေစုပုံနေတာကိုရှင်းလင်းဖို့ကြိုးပမ်းတာလည်းဖြစ်ပါတယ်။ပြည်ထောင်နိုင်ငံမှာနေထိုင်ခွင့်မရှိသူတွေကိုသူတို့ရဲ့မွေးရမြေကမိသားစုတွေနဲ့ပြန်လည်ပေါင်းစည်းနိုင်ရေးဆောင်ရွက်ရမှာလက်တွဲလှုပ်ဆောင်မဲ့အဖွဲ့အစည်းတွေကိုဖိတ်ခေါ်တဲ့စာချုပ်တစ်ခုကိုပြည်ထောင်ဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။သုံးနှစ်တာလက်တွဲဆောင်ရွက်ရမယ်ပေါင်15တန်တန်ကြီးရှိတဲ့အဲ့ဒီစာချုပ်ကိုပြီးခဲ့တဲ့သတင်းဘက်ကထုတ်ပြန်ခဲ့တာဖြစ်ပြီးတော့ Financial Times သတင်းမှာဩဂတ်စ်လ29ရက်နေ့ကပထမဆုံးဖော်ပြခဲ့တာဖြစ်ပါတယ်။
ရွှေပြောင်းနေထိုင်သူတွေကိုဗြိတိန်နိုင်ငံကနေမတူကွဲပြားတဲ့နိုင်ငံ၁၇နိုင်ငံစီကိုပြန်ပို့ရမှာကူညီရမယ်။တင့်တော်တဲ့လုပ်ငန်းအဖွဲ့အစည်းကိုဝန်ကြီးဌာနအနေနဲ့ရှာဖွေနေတာဖြစ်တယ်လို့ကြေညာမှာဖော်ပြထားပါတယ်။အဲ့နိုင်ငံတွေထဲမှာအယ်ဘီနီးယား၊ဘင်္ဂလားဒေ့ရှ်၊အီသီယိုးပီးယား၊ဂါနာ၊အိန္ဒိယ၊အီရတ်၊ဂျမေကာ၊နိုင်ဂျီးရီးယား၊ပါကစ္စတန်၊ဗီယက်နမ်နဲ့ဇင်ဘာဘွေနိုင်ငံတွေပါဝင်ပါတယ်။ကန်ထရိုက်တာအနေနဲ့စာနှုန်းရိတ်ခါထုတ်တွေပံ့ပိုးပေးတာ၊မိသားစုဝင်တွေကိုရှာဖွေရမှာကူညီတာနဲ့အလုပ်ကိုင်ရှာဖွေရေးကူညီတာတွေကိုဆောင်ရွက်ပေးရမယ်လို့လေလံကြေညာချက်မှာဖော်ပြထားပါတယ်။အစိုးရအနေနဲ့၅နှစ်အတွင်းခုံလုံးခွင့်မရခဲ့တဲ့သူတွေကိုနောက်6လအတွင်းနေရက်ကိုများနိုင်သမျှများများပြန်ပို့နိုင်ဖို့ရည်မှန်းထားကြတယ်လို့ပြည်ထောင်စုဝန်ကြီးကူပါကပြောကြားခဲ့ပါတယ်။ဒီနှစ်ကောင်မှာရွှေပြောင်းနေထိုင်သူ14,000ကျော်ကိုနေရက်ပြန်ပို့နိုင်ရည်ရည်မှန်းထားတာဖြစ်တယ်လို့ပြည်ထောင်မီဒီယာတွေမှာဖော်ပြထားပါတယ်။ဒီနှစ်အတွင်းပြင်သစ်ကနေတင်မောတွေနဲ့ဖြတ်ပြီးပြည်ထောင်နိုင်ငံတွေကိုဝင်ရောက်လာတဲ့ရွှေပြောင်းနေထိုင်သူ200ကျော်ရှိခဲ့တယ်လို့နောက်ဆုံးထုတ်ပြန်ထားတဲ့အချက်အလက်တွေမှာဖော်ပြထားပါတယ်။အစိုးရအနေနဲ့ရွှေပြောင်းနေထိုင်သူတွေကိုပြန်လည်ပို့ဆောင်ရမှာပုံမပေးကင်းလုံခြုံတဲ့လမ်းကြောင်းတွေကိုဖန်တီးပေးဖို့ဒုက္ခသည်အကူအညီပေးရေးအဖွဲ့အစည်းတွေကတိုက်တွန်းထားပါတယ်။အခုနှစ်ဇွန်လကုန်ထိခေလွန်ခွင့်ရမရစောင့်ဆိုင်းနေတဲ့လူပေါင်း13,900ပါရှိတယ်လို့တရားဝင်အချက်အလက်တွေမှာဖော်ပြထားပါတယ်ရှင်။နောက်ဆုံးရနိုင်ငံတကာသတင်းတွေကိုနားဆင်ခဲ့ကြရတာပါဆက်လက်ပြီးတော့သတင်းဆောင်မတစ်ပုဒ်ကိုတင်ဆက်ပေးသွားမှာပါငွေကြေးဖောင်းပွားမှုကိုစစ်ကောင်စီအသုံးချနေသလားဆိုတဲ့အကြောင်းဆောင်မကိုမမေသူကပြောပြပေးမှာပါရှင်ငွေကြေးကမောက်ကမဖြစ်အောင်လုပ်တယ်ဆိုပြီးတရားဝင်လိုင်စင်ထုတ်ပေးထားတဲ့နိုင်ငံသားငွေလဲကောင်တာတွေနဲ့ဝယ်ရောင်းလုပ်သူတွေကိုစစ်ကောင်စီကဖမ်းဆီးထိန်းသိမ်းခဲ့ပေမဲ့ကြက်ငွေတန်ဖိုးကတော့စောက်ထိုးဆင်းနေတာကနေပြန်တက်မလာနိုင်သေးပါဘူး။ဖမ်းဆီးထိန်းသိမ်းမှုတွေကြားကပဲဩဂုတ်လအတွင်းမှာဒေါ်လာကိုကြက်9,000အထိမြင့်တက်သွားခဲ့တယ်လို့တခြားနိုင်ငံသားငွေလဲနှုန်းတွေလည်းစံချိန်တင်မြင့်တက်ခဲ့တာဖြစ်ပါတယ်။ဩဂုတ်လ26ရက်နေ့ပြင်ပစည်းကွက်အရာဒေါ်လာကို6,000ဝန်းကျင်ပြန်ချသွားပေမဲ့ဒါကွန်ကြက်ငွေတန်ဖိုးပြန်တက်သွားရလို့မဆိုနိုင်ပါဘူး။အဲ့ဒီမတိုင်ခင်ကဒေါ်လာကိုကြက်4,500-5,000ဝန်းကျင်သာရှိခဲ့တာဖြစ်ပါတယ်။စစ်တပ်ကအနာမသိခင်အခြေအနေနဲ့နှိုင်းရှင်မယ်ဆိုရင်ငါးဆနီးပါးလောက်ကွာဟနေသေးတာဖြစ်ပါတယ်။စစ်ကောင်စီလက်ထက်နိုင်ငံသားငွေလဲနှုန်းတွေကိုကြည့်မယ်ဆိုရင်တစ်ခါတက်ရင်1,000ကျော်လောက်အထိထိုးထွက်သွားတာဖြစ်ပြီးပြန်ချရင်လည်းအရင်ဈေးနှုန်းရဲ့အထက်မှာပဲဆက်ရှိနေခဲ့တာကိုတွေ့ရမှာဖြစ်ပါတယ်တဖြည်းဖြည်းချင်းနိုင်ငံသားငွေလဲနှုန်းတွေကိုဆွဲတက်နေတယ်လို့ဖြစ်နေခဲ့တာပါစစ်ကောင်စီလက်အောက်ခံဗဟိုဘဏ်ကသတင်းထုတ်ပြန်ချက်တွေအမျိုးမျိုးထုတ်ပြီးပြည်ရင်းဖန်လုပ်ငန်းရှင်တွေကိုခေါ်ယူတွေ့ဆုံကတချို့ကိုဖမ်းဆီးထိန်းသိမ်းတာတွေလုပ်ခဲ့တာဟာငွေကြေးဖောင်းပွားမှုကိုအမှန်တကယ်ထိန်းချုပ်ဖို့လုပ်ခဲ့တာရောဟုတ်ရဲ့လားဆိုတာတန်တရားဖြစ်စရာတောင်ကောင်းနေပါသေးတယ်တကယ်သာငွေကြေးကမောက်ကမဖြစ်အောင်ဘဏ်လုပ်ငန်းရှင်တွေနိုင်ငံသားငွေလဲကောင်တာတွေနဲ့ဝယ်ရောင်းသမားတွေပေါင်းပြီးလုပ်တာဆိုရင်ဖန်စီထိန်းချုပ်မှုတွေအလွန်မှာကျပ်ငွေတန်ဖိုးဟာအတော်အတန်ပြန်တက်လာတဲ့နေလို့ထင်မိပါတယ်အခုတော့ကျပ်ငွေတန်ဖိုးပြန်မတက်လာတဲ့အပြင်ဒေါ်လာကို6,000ဝန်းကျင်နဲ့အဲ့ဒီဓာတ်ကိုစီးပွားရေးလုပ်ငန်းရှင်တွေနဲ့ပြည်သူတွေအလူအလဲခံနေရတာဖြစ်ပါတယ်တစ်ချိန်တည်းမှာနိုင်ငံသားငွေလဲနှုန်းအစမတန်မြင့်တက်လာတဲ့အတူ73စီပြက်လက်မှုနဲ့အခြေခံစတောက်ကုန်ဈေးနှုန်းတွေအစမတန်မြင့်တက်လာခဲ့တာဖြစ်ပါတယ်။ဒီကြားထဲမှာနေဆက်ကုန်သွယ်ရေးတွေရပ်တန့်သွားခဲ့တာကလည်းကုန်ဈေးနှုန်းကြီးမြင့်မှုတွေကိုမီးတင်ပေးလိုက်တယ်လို့ဖြစ်ခဲ့ပါတယ်။တစ်ချိန်ကရုံအစားအဖြစ်သဘောထားခဲ့တဲ့ကစုံရွက်တစည်းရောင်1,000ဖြစ်နေပြီးအခြေခံပြည်သူတွေဝယ်စားနိုင်ဖို့တော့အနိုင်နိုင်ဖြစ်နေခဲ့ပါတယ်။ဩဂုတ်လ26ရက်နေ့ဈေးနှုန်းတွေအရာဆိုရင်ရွှေဘိုပေါ်ဆန်းအချောအမြင့်ဆုံးတစ်အိတ်ကိုကျပ်3,500နဲ့အမထဆန်ချန်းတစ်အိတ်ကိုကျပ်9,000အထိရှိနေခဲ့တာပါ။စောင်းကြီးဈေးနှုန်းမှာလည်းတပိတ်သားကိုကျပ်18,000ကျော်အထိရှိနေရပါ။အကယ်ဒမီအခောင့်ရွှေတစ်ချက်သားကိုကျပ်85သိန်းဝန်းကျင်အထိရှိနေပြီး15ပဲရီတစ်ချက်သားကိုကျပ်69သိန်းဝန်းကျင်မှာရှိနေရဖြစ်ပါတယ်။တခြားကုန်ဈေးနှုန်းတွေကလည်းတနေ့တခြားဈေးနှုန်းတွေမြင့်တက်လာနေရဖြစ်ပါတယ်။စစ်ကောင်စီကဆန်ဈေးစီဈေးနှုန်းတွေကိုတတ်မှတ်ထားပေမဲ့ပြင်ပဈေးကွက်မှာပြင်ပဈေးနဲ့သာရောင်းချနေရတွေရှိနေပြီးစောင်းစီမှာဝယ်ယူခက်ခဲတဲ့အခြေအနေရောက်နေရတာဖြစ်ပါတယ်။ဒီအခြေအနေတွေကိုကာမိဖို့ဆိုပြီးစစ်ကောင်စီကဩဂုတ်လ
တရက်နေ့ကစတင်ကအခြေခံလှုပ်သားတွေအတွက်အနှိမ့်ဆုံးလှုပ်ခါကိုထောက်ပံ့ကြေးတစ်ထောင်ထပ်ဆောင်ပြီး 6,800 ကျပ်ထိတိုးပေးလိုက်ပေမယ့်အဲ့ဒီလှုပ်အားခါမှာစံတပြည်ဈေးနှုန်းတော့မရှိတယ်လို့ဒေါ်လာဈေးနဲ့တွက်လိုက်ရင်အလုပ်သမားတစ်ယောက်ရဲ့တတိတာဝင်ငွေဟာအမေရိကန်ဒေါ်လာတောင်မရှိချင်တဲ့အခြေအနေဖြစ်နေပါတယ်ငွေကြေးဖောင်းပွားမှုနှုန်းနဲ့ကုန်စည်နှုန်းကြီးမြင့်မှုကိုထိန်းချုပ်ဖို့ဆိုပြီးအမိတ်တွေဖန်ဆီးမှုတွေနဲ့စစ်ကောင်စီရဲ့ဝင်ရောက်စုဖက်မှုတွေဟာစီးပွားရေးအကျပ်တဲစိုက်မှုကိုပိုဆိုးသွားခဲ့စေတာပဲတွေ့ရပါတယ်။ဇွန်လနောက်ပိုင်းကစပြီးစစ်ကောင်စီဟာစံစီစေးဝါးနဲ့စေကရိယာတွေရောင်းချမှုကိုတင်းကျပ်စွာထိန်းချုပ်လာခဲ့တာဖြစ်ပါတယ်။စစ်ကောင်စီထိန်းချုပ်ခံစစ်တပ်အဖွဲ့ချုပ်တမတ်ရှိညွန်စီတိုင်းလက်လီအယောင်သမားတွေအနေနဲ့ရောင်းချဖို့ဖိအားပေးခဲ့တယ်လို့စစ်တပ်အဖွဲ့ချုပ်ကိုယ်တိုင်စားသုံးသူတွေထံတိုက်ရိုက်ရောင်းချပေးပို့တဲ့စနစ်ကိုကျင့်သုံးလာခဲ့တာဖြစ်ပါတယ်။ထိုနည်းအတူစားအုပ်စီကိုလည်းအဓိကအနေနဲ့ခွဲရက်နဲ့ရောင်းချပြီးအာဏာပိုင်တွေကဈေးနှုန်းနဲ့အယောင်ပမာဏကိုထိန်းချုပ်လာတာဖြစ်ပါတယ်။စစ်ကောင်စီထိန်းချုပ်ခံမြန်မာစီကုံတယ်များအသင်းဟာစီတိုက်ရိုက်ပေးပို့ရောင်းချရစနစ်ကိုဇူလိုင်လကုန်ကစတင်ပြီးတက်မှတ်ဈေးနှုန်းနဲ့တအိမ်ထောင်ကိုတလ 3.2 ကီလိုဂရမ်နီးပါးရောင်းချပေးလာတာဖြစ်ပါတယ်ဒါအပြင်လုပ်ငန်းအလိုက်အသင်းတွေဟာလည်းစေဝါနဲ့စေကရိယာတွေရောင်းချမှုကိုတင်းကျပ်စွာထိန်းချုပ်လာတာဖြစ်ပါတယ်။ဒီလိုဈေးကွက်သဘောတရားတွေကိုလစ်လူရှုတဲ့ဈေးနှုန်းထိန်းချုပ်မှုနဲ့တွင်းကုန်စည်းကမ်းတွေကိုတတ်မှတ်မှုတွေဟာပုဂ္ဂလိကကဏ္ဍကိုအနှောက်အယှက်ဖြစ်စေခဲ့တာကလွဲလို့ဘာမှမထူးခြားလာခဲ့ပါဘူး။တစ်ချိန်တည်းမှာစားသုံးသူတွေနဲ့ပုဂ္ဂလိကကဏ္ဍဟာသူတို့လိုအပ်တဲ့ပစ္စည်းရဖို့အတွက်ပုံမိုးရုံးကန်လာရပြီးကျပ်ငွေတန်ဖိုးဟာလည်း2021ခုနှစ်ဖေဖော်ဝါရီလစစ်တပ်အာဏာမသိမ်းခင်ကတန်ဖိုးရဲ့၅ပုံတစ်ပုံတော့ဒါတံမိုးရှိတော်တာဖြစ်ပါတယ်။လက်ရှိအခြေအနေတွေအရကျန်ွေတံမိုးချဆင်းမှုဟာရတန့်သွားမဲ့အရေးအယောင်မတွေ့ရပဲစစ်ကောင်စီကလည်းနောက်ထပ်သွင်းကုန်တွေကိုဈေးနှုန်းထိန်းချုပ်မှုတွေပုံမိုးတိုးချဲ့လာနေရဖြစ်ပါတယ်။ကောင်စီအမျိုးပေါင်း3,000ကျော်အတွက်သွင်းကုန်သမားတွေလိုင်စင်လျှောက်တဲ့အခါလိုင်းနိုင်ရမယ့်ရည်ညွှန်းဈေးနှုန်းတွေကိုဩဂုတ်12ရက်ကပဲစစ်ကောင်စီထိန်းချုပ်ခံကုတန်းရောင်းဝယ်ရေးဝန်ကြီးဌာနကထုတ်ပြန်ထားခဲ့တာပါ။အဲ့ဒီထုတ်ပြန်ချက်ထဲမှာတိကျတဲ့ဈေးနှုန်းတွေနဲ့ပြစ်ဒဏ်တွေကိုဖော်ပြမထားတာကိုကြည့်ရင်ပွင့်လင်းမြင်သာမှုဆိုတာကလည်းအဝေးဆုံးရောက်နေခဲ့ပြီလို့ဆိုရပါမယ်။ဒီနောက်ွယ်မှာစစ်ကောင်စီကြံစီနေတဲ့မြုပ်ွက်တွေရှိနေမယ်လို့လည်းထင်ပါတယ်။ဒီရက်ပိုင်းအတွင်းထွက်ပေါ်လာတဲ့သတင်းတွေအရဆိုရင်စစ်ကောင်စီဟာငွေကြေးဖောက်ပွားမှုကိုအတုံးချပြီးစစ်အုံစိတ်ရှာနေရလို့သိရပါတယ်။နိုင်ငံခြားငွေလဲလဲမူဝါဒကရငွေတနည်းအားဖြင့်ပုံသေးတက်မှတ်ပြီးအဲ့ဒီနှုံးတွေနဲ့အတင်းအကျပ်လဲလဲစီတာကနေရလာတဲ့အကျိုးမြတ်ရှာတဲ့ငွေတွေဟာစစ်ကောင်စီအတွက်အရေးပါဆုံးနိုင်ငံခြားငွေအရင်းမြစ်အဖြစ်တရားသာသာဝင်ဝင်နဲ့အပြိုင်ဖြစ်လာနေပါတယ်။ဇွန်လ22ရက်နေ့ကကုန်ဆုံးခဲ့တဲ့တနင်္လာအတွင်းငွေလဲနှုန်းကွာဟမှုကနေစစ်ကောင်စီကို6.4 ထရီလီယံအမေရိကန်ဒေါ်လာ 1.8 ဘီလီယံရစေပြီးနိုင်ငံခြားငွေလဲလှယ်မှုအပေါ်စစ်ကောင်စီအကျိုးအမြတ်ရှာဖို့ကြီးထွားလာနေတဲ့အခွင့်အလမ်းကိုဖန်တီးပေးနေရလို့မြန်မာအထူးပြုစီးပွားရေးပညာရှင်တယောက်ကဆိုထားပါတယ်။အဲ့ဒီတနှစ်တာအတွင်းဈေးကွက်ပေါက်ဈေးနဲ့အတင်းအကျပ်လဲလှယ်စီတာအကြာကွာဟမှုဟာလွန်ခဲ့တဲ့ဘဏ္ဍာရေးနှစ်ကာကွယ်ရေးအသုံးစိတ်နီးပါးရှိရလို့လဲဆောင်းပါရှင်ဘစ်စင်ဂျာကဆိုထားပါတယ်။စစ်တပ်ကအနာမသိခင်ဒေါ်လာကို1300ကျပ်ရှိခဲ့တာကနေဩဂုတ်လ26ရက်နေ့ပြင်ပပေါက်ဈေးအရာကျပ်6000နီးပါးအထိကျပ်ငွေတန်ဖိုးကျဆင်းလာခဲ့တာဖြစ်ပါတယ်။စစ်ကောင်စီလက်အောက်ခံဗဟိုဘဏ်ကသတ်မှတ်ထားတဲ့တရားဝင်ငွေလဲနှုန်းမှာဒေါ်လာကို1100ကျပ်ဖြစ်ပေမဲ့လွန်ခဲ့တဲ့နှစ်နှောင်းပိုင်းကစပြီးလိုင်စင်ရရောင်းဝယ်သူတွေအကြာဗဟိုဘဏ်ရဲ့ online platform ပေါ်ကရောင်းဝယ်မှုတချို့မှာဒေါ်လာ9900ကျပ်နဲ့ရောင်းဝယ်ခွင့်ပြုလာခဲ့တာဖြစ်ပါတယ်။ဒီလိုနိုင်ငံခြားငွေကိုမြန်မာကျပ်ငွေတို့အလွန်အကျွံနှိမ့်နဲ့ငွေလဲနှုန်းနဲ့လဲလှယ်ဖို့စီးပွားရေးလုပ်ငန်းတွေနဲ့လူပုဂ္ဂိုလ်တွေကိုအတိအကျလုတ်တဲ့အနေနဲ့တနေရာမှာဈေးပေါပေါနဲ့နှိမ်ဝယ်ပြီးတခြားတနေရာမှာဈေးအမြင့်နဲ့ပြန်ရောင်းတဲ့အခွင့်အလမ်းကိုဖြစ်စေခဲ့တာပါ။ဒီကွာဟမှုပမာဏဟာနှစ်စဉ်ကုန်သွယ်ခွန်နဲ့ဝင်ငွေခွန်ထက်များပြားပြီးလွန်ခဲ့တဲ့ဘဏ္ဍာရေးနှစ်ကတဘာဝဓငွေရောင်းရငွေထက်ပိုနိုင်ငယ်လို့ခန့်မှန်းထားကြပါတယ်။ဈေးပေါပေါနဲ့နှိမ်ဝယ်ပြီးဈေးအမြင့်နဲ့ပြန်ရောင်းတဲ့အခွင့်အလမ်းတွေအများစုဖြစ်တဲ့85000ကျပ်လုံးနီးပါးဟာတရားဝင်နှုံးနဲ့အတင်းအကျပ်ငွေလဲလှယ်စီတာကနေရပြီးကြံတဲ့အခွင့်အလမ်းတွေဟာဗဟိုဘဏ်ရဲ့ platform ငွေလဲနှုံးကနေရလာတာဖြစ်ပါတယ်။စစ်ကောင်စီတမတ်ဈေးနဲ့ဈေးကွက်ပေါက်ဈေးကွာဟလေးလေးစစ်ကောင်စီအတွက်အကျိုးမြတ်ရလီဖြစ်ပြီးတစ်ဖက်မှာတော့ပြည်သူတွေနဲ့စီးပွားရေးလုပ်ငန်းတွေနစ်နာမှုတိုးပွားရုံကလွဲလို့အကျိုးမဖြစ်စေခဲ့ပါဘူး။စီးပွားရေးပညာရှင်နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်စီးပွားရေးအကြံပေးဟောင်းရှောင်းတနေကလည်းဒီအချက်ကိုသဘောတူခဲ့ပြီးစစ်ကောင်စီဗဟိုဘဏ်နဲ့နိုင်ငံခြားငွေလဲလှယ်ရေးကြီးကြပ်မှုကော်မတီဟာအစိမ်းမြင့်တဲ့တွေဝယ်ဖို့စစ်ကောင်စီလိုအပ်တဲ့နိုင်ငံခြားငွေရရှိရေးအတွက်အဓိကနည်းလမ်းဖြစ်တယ်လို့ဆိုထားပါတယ်။နိုင်ငံတကာအရေးယူပိတ်ဆို့မှုတွေကြောင့်နိုင်ငံခြားငွေပြက်လက်မှုကြုံနေရတဲ့ဆိုပေမဲ့စစ်အသုံးစရိတ်အတွက်လိုအပ်တဲ့နိုင်ငံခြားငွေကိုစစ်ကောင်စီအရှာအဖွေကောင်းနေတာကိုကြည့်ရင်ငွေကြေးဖောက်ပွားမှုကိုအသုံးချပြီးနိုင်ငံခြားငွေလိုအပ်ချက်ကိုဖြည့်ဆည်းနေသလားဆိုတာတန်တရာဖြစ်စရာကောင်းနေခဲ့ပါတယ်။
ဆက်လက်ပြီးဘတ်စင်ကဏ္ဍအနေနဲ့ Human Rights Barometer အစီအစဉ်ကိုနားဆင်ကြမှာဖြစ်ပါတယ်ဒီကနေ့မှာတော့မြန်မာနိုင်ငံမှာအသွင်ကူးပြောင်းရေးကာလတရားမျှတမှုဘလို့ဖော်ဆောင်မှလဲဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးမြစီမတရေငန်စီမံခန့်ခွဲမှုအက်ဒီတာဦးစိန်ဝင်းကအနွေးကြည့်လူခွင့်ဆိုင်ရာဝန်ကြီးဦးအောင်မျိုးမင်းကိုဆက်သွယ်ဆွေးနွေးထားတာဖြစ်ပါတယ်နားဆင်ကြပါရှင်Human Rights Barometer စီစဉ်နေပြန်လဲကြိုးစားပါတယ်ဒီတပတ်မှာတော့မြန်မာပြည်နဲ့ပတ်သက်ပြီးတော့ဆွေးနွေးရမယ်အကြောင်းအရာမှာ Transitional Justice လို့ဆိုတဲ့အသွင်ကူးပြောင်းရေးကာလတရားမျှတမှုဆိုင်ရာဖြစ်ပါတယ်နိုင်ငံရေးသူတွေတရားမြန်မာပြည်ကတော့ပြောင်းလဲနေပြီเนาะဘယ်လိုပုံစံနဲ့ပြောင်းလဲမယ်ဆိုတာကိုအတိအကျပြောလို့မရနိုင်ပေမဲ့အဲ့ဒီကူးပြောင်းကာလတော့ဖြစ်နေပြီအဲ့ဒီလိုကူးပြောင်းတဲ့ကာလမှာကူးပြောင်းဖြစ်လာတဲ့အခါမှာ transitional justice ကိုဘယ်လိုဖော်ဆောင်မလဲဆိုတဲ့စဉ်းစားချက်ပါအာဏာရှင်စနစ်အောက်ကလွတ်မြောက်ရင်နော်ဒီအာဏာသိမ်းစစ်တပ်အလွန်ကာလပေါ့လေဆရာအဲ့ဒီမှာအသွင်ကူးပြောင်းရေးကာလတရားမျှတမှုလိုအပ်တယ်လို့နိုင်ငံရေးသိပ္ပံပညာရှင်တွေကဆိုကြပါတယ်ဒါကိုဝင်ကြီးအနေနဲ့သဘောတူပါလားခင်ဗျဘလို့အမြင်ရှိပါလဲခင်ဗျဒီအစိုးမိန့်ကိုကျွန်တော်အပြည့်အဝထောက်ခံပါတယ်တာမန်ချင်းဒီမျိုးမှာစနစ်မပြောင်းမနဲ့အစိုးရပြောင်းတဲ့ကာလအတွင်းမှာဆိုလို့ရှင်တော့အစိုးရအဟောင်းကနေအစိုးရတက်ကိုသူ့ရဲ့တာဝန်တွေပဲလွှဲသွားမှာဖြစ်ပါတယ်ရုံးငန်းတွေသူ့ရဲ့တာဝန်တွေလုံထုံလုံနီးရန်နီးယားတွေလွှဲပြောင်းမှာဖြစ်ပါတယ်ဒါပေမဲ့စနစ်တစ်ခုကနေတစ်ခုကိုပြောင်းတဲ့ကာလမျိုးမှာသူဖြစ်အာဏာရှင်စနစ်အောက်မှာခါတိဆိုတာနေထိုင်ပြီးတော့ပြည်သူလူထုလှလာအပ်တဲ့ဒီမိုကရေစီစနစ်ကိုကျွန်တော်တို့ပြောင်းရတော့မယ်အခြေအနေမျိုးဥပမာကျွန်တော်မြန်မာနိုင်ငံလိုအခြေအနေပေါ့ဗျာအရင်တော့ဆိုအာဏာရှင်ကနေဒီမိုကရေစီအခုဆိုကျွန်တော်အာဏာရှင်စစ်အာဏာရှင်ကနေအနာဂတ်ဖက်ဒရယ်ဒီမိုကရေစီကိုပြောင်းတဲ့အခါမှာအရင်တော့ခေတ်တိုင်းအရင်တော့စနစ်တိုင်းအရင်တော့ရန်နီးယားတိုင်းချက်ချင်းပြောင်းလို့မရပါဘူးအဲ့ဒီအမွှေးသက်တွေကိုပြောင်းဖြောင်းမှာခေတ်ဆမျိုးဖြစ်တယ်အဲ့တော့အာဏာရှင်ကနေဖက်ဒရယ်ဒီမိုကရေစီပြောင်းတဲ့ကာလတစ်ခုကိုချက်ချင်းမပြောင်းခင်မှာအသွင်ကူးပြောင်းရေးကာလတစ်ခု transitional period ဒါကိုဖျက်ဆီးရမှာပဲအဲ့တော့အရင်တုန်းကစနစ်မှာရှိခဲ့တဲ့ဟောင်းနှံဆွေးမြေ့နေတဲ့အကျင့်တွေအရင်တုန်းကအာဏာရှင်စနစ်ကနေချိုးဖောက်ခဲ့တဲ့လူခွေချိုးဖောက်မှုတွေချိုးဖောက်ခံရသူတွေတရားမျှတမှုကိုမဖြစ်မနေဖော်ဆောင်ပြီးမှနောက်ထပ်စနစ်တစ်ခုမှာဒါတွေကိုတိမ်မုံချိနိုင်တဲ့အခြေအနေအားမျိုးဒါတွေနဲ့ပတ်သက်ပြီးတော့ဘလို့အစွဲတွေဘလို့မျိုးခံစားချက်တွေဘလို့မျိုးစိတ်ဖြည့်စုံမှာမပါဘဲနဲ့တကယ့်ကိုမှန်ကန်တဲ့အစိုးရတရက်ကိုဆက်ပြီးတော့ဦးဆောင်နိုင်မှုဒီထက်ပိုမှုအရေးကြီးတာတခုကတော့ကျွန်တော်တို့အနေနဲ့ဘာလို့ပြောရမလဲဆိုလို့ရှိရင်ဒီအစိုးရကာလအတွင်းမှာဖြစ်ပျက်ခဲ့တဲ့ဟာတွေအရင်ခစ်ဆိုးစနစ်ဆိုးမှာဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်တွေကိုကျွန်တော်တို့နောက်တကမဖြစ်အောင်အာမခံတဲ့စနစ်မျိုးတွေပုံစံမျိုးတွေထူထောင်မှုအတွက်လမ်းစာချပြီးမှသာနောက်ထပ်စနစ်တွေကိုပြောင်းနိုင်မှာဖြစ်တဲ့အတွက်အသွင်ကူးပြောင်းတဲ့စနစ်ကာလတည်းရအသွင်ကူးပြောင်းရေးကာလအတွင်းမှာတရားမျှတမှုဖော်ဆောင်မှုတစ်ခုဆိုတာလည်းမဖြစ်မနေဘူးလူအပ်တဲ့အကြောင်းအရာတည်းရပဲဖြစ်ပါတယ်ဗျဟုတ်ကဲ့အဲ့ဒီမှာဆေးဥစုကကျူးလွန်ခဲ့တဲ့လူခွင့်ရေးချိုးဖောက်မှုတွေနော်ဆေးရဆူမှုတွေအတွက် accountable တာဝန်ခံမှုဖြစ်လာစီနော်သူတို့တွေကိုအပြစ်ပေးရေးယူနိုင်မှုအတွက်ကရန်တရားဘလို့ရန်တရားကအထီးရောက်ဆုံးဖြစ်မလားခင်ဗျပြည်တွင်းတရားရုံးလားနိုင်ငံတကာခုံရုံးတွေလားဒါမှမဟုတ်ရင်True Commission လို့အမှန်တရားဖော်ထုတ်ရေး Commission တွေလားခင်ဗျဟုတ်ကဲ့အခုကိုစိန်ဝင်းတင်ပြသွားတဲ့ပုံစံတွေကဘာလဲဆိုတော့ကျွန်တော်တို့အာဏာရှင်စနစ်ကနေဒီမိုကရေစီစနစ်ကိုကူးပြောင်းမှုအတွက်ကြိုးပမ်းနေအသွင်ကူးပြောင်းရေးကာလတရမှာမဖြစ်မနေလှုပ်ဆောင်တဲ့လုပ်ငန်းစဉ်တွေပဲဖြစ်ပါတယ်အဲ့တော့ဘယ်ဟာကတော့ကျွန်တော်တို့ကပိုကောင်းမလဲဘလို့အဆင်ပြေမလဲအဲ့ဒါတော့ပုံတိကားချက်ပြောလို့မရဘူးဗျနိုင်ငံတစ်ခုရဲ့အနေအထားပြည်သူလူထုရဲ့စိတ်အားထက်သန်မှုနောက်ကအဲ့တိုင်းပြည်မှာဖြစ်ခဲ့တဲ့လူခွင့်ရေးချိုးဖောက်မှုတွေနိုင်ငံတကာရာဇဝတ်မှုချိုးဖောက်မှုတွေရဲ့အတိတ်နဲ့အဲ့ဒီပုံမှာအများကြီးမူတည်ပါတယ်ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ပါခုနဘယ်လမ်းကြောင်းဘလို့ကောင်းမလဲဆိုတဲ့ဟာတစ်ခုကကျွန်တော်တို့ခုနပြည်ရင်းကောင်းမလားဟိုနိုင်ငံတကာအားကောင်းမလား
ada orang negara tu nanti kau tu bawa. Tapi kalau dah cina ru kiri masa, ia sih musim ni ka akang tapi dah pih men. Ia ini pada biro di dia sih mupai di pengan lulu lala pih manusia. Tapi negara orang aku siapa lu bawa. Tapi macam cina orang ni aku cici kau no. Ini ni anak Korea dia sih mupai negara jual pih si biro. Aku suri pun mupai biro suara sepana awam. จูเปียจีเปียนะอารมณ์ดีไหมอารมณ์กาลามิวมาปีเรื่องอ่ะเข้ามาเลยปีเรื่องไม่รู้สาวมาสุดที่ปลุกมาพิมพ์มาเขาอีนว่าจะน้องมีอะไรเงี้ยไปเรื่องงานก้าวอาเมกูงานรูปปีเรื่องมาตาอากูเอาลูกมาสุดเลยเพราะจ้าเจนจูซากิบเมย์ที่เดียบุโมสุวาเรอาณาเต็งมือแทบเช็คเลยบุโมยิ่งแสดงยุ่งมาบุรีพิเดดเวปีเรื่องมาจะน้องลูกมีอะไรสิบไปไอ้รู้ไอ้กาลามิวมาที่มีมาในงานไอ้ชินิมิวารอเลชิชินิมาเรื่องงานก้าวเอ๋ที่อาเซมุปไปงู ต้องสอนไม่ต้องบอกมีพิษอะไรที่ใช่มาจนเราโอ้ที่แกรู้ด่ากูได้ยินมานักเรียนที่อาเซมุอาเก่าเองที่พี่เอ็ดยาคุณเล่าที่เอาจะใจพิษยามรู้พี่สี่เดือนตัวนี้พี่การนี้เก่งลุ่นนี่เลยการเช่าอินฟินิตี้โซเอียที่อาเนี่ยตามหูเนี่ยข้อสอบปีไหนที่พี่เจ็ดยาพิษยามมั้งสิวตาวินสี่เดือนตัวนี้ท่องเนี่ยอยากไปรอคนนั้นรู้พี่ไปยิ้มมุขมาเซซุนเนี่ยเปล่ามีอาสวรรค์พิษเลยแต่ไม่ได้พี่มาลุ่นแล้วจะที่อาเซมุไม่ใช่ใหญ่ อภิเษกเดียวกันนี่อภิการนี่เกินลงนี่เลยสุดเลยยิ่งเจมุยาที่เขาขันเข้ามาอันนี้ด้วยเช่นแต่เนี่ยจะต้องได้พิมาร์โรในงานที่เขาให้กูนี่มาท่านเนี่ยยิ่งในมือด้วยปูมือจูบันสังเวียนนี่อภิบาลนั่นคือว่าคนนั้นกูเซ็งเว็บจอดอะไรปะเนาะที่เอ็มดีอาร์ชาปุ่ยคอมมิชชั่นโน่นั่นคือจะนั่นรู้ดีเจสต์คอมมิชชั่นโน่นทารีลุกตินาสุดแล้วจะนั่นลงงานสิอารมณ์ลุกอะไรหักคนลุกออกมาจะนั่นรู้ที่ตัวเองกูพยองอีกอะไรมา ลงงานเสร็จเสร็จนี่ใช่ไหมจะไปทำอาวุธมาชุบสวยเสร็จบ่ถ้าก็รอชุบเอาแค่เด็กเพี้ยเพี้ยดีมันเดียวชาปุ่ยจีมาไปดูเรียจูโลนาเลยไปดูเรียพลาวที่ยศยงมาเลยไปดูเรียที่เกิดการชุบเอาหมู่ขังเงียเลยทารีย์ชุบกูจะน้องมันเดียวมันพิมพ์นิชาปุ่ยอ่ะมันเดียร์ชาปุ่ยบุตรจะน้องกูเชลก็สู้เจ้าหนี้ทารีย์เดชาสู้เจ้าหนี้แต่แม่ทารีย์จะน้องยัดติดลมยาวชุบเอาเด็กดูที่เอาสายยิ้มในมือ จู่ๆใครอะไรจู่ๆจนเราลงล็อกสัวกูจะไปไหนมั้งจัสติสกับมาพิมพ์ในรูปอะไรเพราะทารีกูลบไปแล้วจนเราตัวเองกูยอมกันละมาทารีพิมพ์ไปเลยไทยเต้นเรากูจะมุ่งไปไปหรอแต่จริงๆมาจนเราทารีมาพิมพ์ลาบูด้วยเลยจุดที่ด่าเสียมาดูกันละมาที่สัวเลยทั้งหมดด่าไหนเนี่ยเราแต่สัวจะพิมพ์โบราณสัวหามิวอันนี้มีอาณาเชื่อสนิเนี่ยที่ไม่ได้ยัดจู่ๆเนี่ยสนิมิวลงมาไม่ใช่เอาจนเราอันนี้เปียต่อจุดที่พิโรกาเกวพิเรียรีที่ดูดู ไอ้เด็กเนี่ยกูจะมุ่งเรื่องสามมือเดียวคนรู้ว่ามาคอมมิชชั่นเนี่ยรู้ว่าไหมที่ดูดูเนี่ยรู้ว่าไหมเพื่อที่ผมชี้กันอุบลีรู้มิวอาม่ากันจะไปดูไทยน้องมาพี่เอาจนเราก้าวไปพี่เรียร์เลยก็รู้ไปป้องส่งจูบันรู้สอบมาพี่ป่าเปล่าไอ้ดีมาในไงอยู่ซาบอจ้ะยินแต่เขาก้าจนเราได้ล็อกนี่เนี่ยได้มีพิจารณาพิเศษเนี่ยค่ะมาทรานซิชันในจัสติสไม่ยากเก็บบุลุโซจ่าได้สิไอ้ดีดอ ที่มีมาบีโลพิจารณาอยู่มาอะคือที่เสียอุสุพิจารณาบีมาอะที่ที่สาวยามเออะไรมาแต่ในนั้นอารมณ์จะมาแต่ยามนี้ตามมุ่งพอสังเวยเลือกสังยามเอสุเรอยู่ซะสีเดียบเนาะอะไรพอมาอ๋อเสียนี่เนี่ยเป็นลมยามอะไรกันเนี่ยโอ้ฉะนั้น transition ใน justice อะที่สีเดียบที่ให้ตื่นรู้ที่ไปยืมยืมไปแล้วจู่ๆใครอะไร transaction ตัวนี้กูจะมุ่งไปเจอแม่พี่ป่า แต่เช่นนี้มาเป็นนักการดามิวมาพิเศษเอาตาเกวตาสิ่งไหนไหมโอ้จันรู้ตาชอบเจสติสกูเนาะที่ที่อาเมียนเราพอสังยิ่งจีมูแต่งบีดีมาทูดาวจีมพิเศษไปแล้วอะไรมีกิจกรรมอยู่มาโอ้กูเชื่อมาเราอาณาโอ้ซีซันนี่นั่นแหละไหมเนาะจันรู้แต่เป็นแต่เช่นจีจ้าดามิวเปลี่ยนพิเศษเราเรื่องสองเนี่ยล้านสายอยู่คุ้นจิ้วนี่ตัวเนี้ยการลับไปแล้วจันรู้ที่อาเมียนทำมุ่งพอสังในมังคุดยินว่าชี้เกเรปอนะ จะน้องซีสไฟล์ลูกจ่ายสุดเลยหามอยู่เนาะซีสไฟล์ลูกจ่ายซีสไฟล์ลูกจ่ายถ้าจะน้องในไงยิบจะน้องในไงเนี่ยพี่ชาลามเขาเล่นเนี่ยดีกว่าขนาดชาบีรอเบจินสิเดียร์ไทม์เนอร์ไทม์สองจ่ายแต่เช่นเนี่ยมาในบาปเชื่อซีสไฟล์มันก้าวเนี่ยปีสต็อปส์ลูกจ่ายไอ้ปีสต็อปมาเนี่ยจะน้องพาตัวยาเลยยิ่งใหญ่พันดีไหมแต่แม่จู่ลงเกย์ยาสเวฟมูรีอะไรอยู่ปัจจุบันมันเส้นได้จ้าเส้นได้บุตรเลยปัจจุบันคุณไม่พิจารณาจ้าไอ้รอจ
တချိန်ထဲမှာနောက်ထပ်ကျူးလွန်ရင်လည်းထပ်ပြီးတော့အရေးယူနိုင်မဲ့ဥပဒေကြီးကကာကွယ်ပေးမှုတွေလုံးဝမရှိခဲ့။အထက်မှအခုလိုဆက်ဖြစ်တာပဲ။တကယ်လို့သာကျွန်တော်တို့ကတွေးဆောင်ဆွေးနွေးမှုတွေလုပ်တယ်။တွေးဆောင်ဆွေးနွေးမှုဆိုတာကောင်းတဲ့ကိစ္စပါ။ဒါပေမဲ့ဒီတိုက်ပွဲဘယ်လိုရမလဲဆိုတာမကောက်ဘူး။ဒီတိုက်ပွဲမျိုးနောက်တစ်ခါမဖြစ်အောင်ဘယ်လိုလုပ်ကြမှာလဲ။ဒီလူခွင့်ရေးချုပ်ဖောက်မှုကြီးအခုချက်ချင်းရက်တမှမဟုတ်ဘူး။ဒါမျိုးဖြစ်ခဲ့တဲ့သူတွေကိုဘယ်လိုမျိုးကုစားပေးကြမှာလဲ။ဘယ်လိုမျိုးအတိမတ်ပြုကြမှာလဲ။ဘယ်လိုမျိုးအရေးယူဆောင်ရွက်ပေးမှာလဲ။ဒါတွေမကဘဲနဲ့နောက်ထပ်ဒါမျိုးမဖြစ်အောင်ဘယ်လိုကာကွယ်ပေးမလဲဆိုတဲ့ transitional justice နဲ့ပတ်သက်တဲ့ဆွေးနွေးချက်တွေ the bottom ချက်တွေပြင်ဆင်မှုတွေမရှိလို့ရှင်တော့ဘယ်လိုငြိမ်းချမ်းပဲဖြစ်ဖြစ်ဘယ်လိုစိတ်သက်ဆွေးနွေးမျိုးပဲဖြစ်ဖြစ်ဒါတွေကလုံးကဘယ်လိုမှအောင်မြင်မှာမဟုတ်အာဏာရှင်ကအချိန်မြေးခေါင်းထောင်ပြီးတော့နောက်ထပ်ဤတစ်မျိုးနဲ့ပဲကျွန်တော်တို့တရားမျှတမှုကိုကျွန်တော်တို့ဒါစောင့်ကျင်းပေးမှာမဟုတ်ဘူးနဲ့ကျွန်တော်တို့တရားမျှတမှုကိုကျွန်တော်တို့ဟိုချိုးဖောက်ခံရမှာပဲဟုတ်ကဲ့ transitional justice လို့ပြောလို့ရှိရင်ကျူးလွန်တဲ့သူတွေကိုဟိုကွန်ယုံတင်နိုင်ရဲ့အပြစ်ပေးရယူနိုင်တာဝန်ခံမှုတာဝန်ယူမှုလောက်ဖြစ်လာရေးဆိုတာစဉ်းစားကြတာတွေတော်တော်တွေ့ရပါတယ်။နောက်တစ်ဖက်မှာတော့ဒီကျူးလွန်ခံရတဲ့လူတွေအတွက် survivor တွေနော်ဒီရနေပြီးတော့လွတ်မြောက်လာတဲ့လူတွေအတွက်ကိုတိုင်းပြည်အနေနဲ့ဘာတွေဘယ်လိုလှုပ်ဆောင်နိုင်မလဲဆိုတဲ့ဟာပေါ့။အဲ့တော့သူတို့ရဲ့ပြန်လည်ထူထောင်ရေးတွေသူတို့ရဲ့နစ်နာမှုတွေကိုအတိမတ်ပြုရေးတွေပေါ့။ဒီကိစ္စတွေအတွက်လှုပ်တဲ့နေရာမှာတစ်ဖက်မှာလည်းရမုံငွေတွေလိုလာတယ်အဲ့တော့အဲ့ဒီရမုံငွေတွေကိုဟိုဘလို့နီးနေရောရှာဖွေနိုင်ပါလဲခင်ဗျဟုတ်ကဲ့ဒီမိကုန်းလေးမဖြေခင်နည်းနည်းလေးပို့ပြီးတော့ဟိုရှင်းလင်းသွားအောင်ပေါ့နော်ကျူးလွန်တဲ့သူတွေကိုအပြစ်ပေးရေးယူမှုဆိုရဟာကျူးလွန်တဲ့သူတိုင်းကိုထောင်ချဖို့ကျိုးစစ်တင်မှုအဲ့ဒါတော့မဖြစ်နိုင်ဘူးဗျဘာဖြစ်လို့ဆိုကျူးလွန်တဲ့သူတိုင်းကပါဝင်မှုမှာသူ့ရဲ့ပါဝင်မှုကတောင်တောင်မတူနိုင်ဘူးကျူးလွန်မှုကိုဘလို့မျိုးကျူးလွန်လဲဆိုရဲဟိုအချိန်တွေမျိုးလည်းမတူနိုင်ဘူးအဲ့တော့တချို့လူတွေကကျူးလွန်ခဲ့တာမှန်ပေမဲ့ခုနလိုကျွန်တော်တကယ်ခံစားတဲ့ပြည်သူတွေနဲ့ပြန်ပြီးတော့ဝင်ချတောင်းပန်မျိုးနဲ့ပြည်လဲသွားတဲ့အချိန်တွေမျိုးလည်းရှိတတ်တယ်တချို့ကြတော့လေသူတို့ကျူးလွန်နေတဲ့အကြောင်းအရာတွေကိုဖော်ထုတ်ပြီးတော့ဒီလိုမျိုးကျူးလွန်မှုအတွက်ဘသူတွေကအတိကထားပြီးတော့အမိန့်ပေးစီခိုင်းလဲဆိုတာကိုဖော်ထုတ်ပြီးကိုယ်နဲ့ပူးပေါင်းလာတဲ့လူတွေရှိတတ်ပါတယ်အဲ့တော့အဲ့လိုမျိုးနေရာမျိုးမှာကျွန်တော်တို့ကခုနပြောတဲ့စစ်တောက်ဒီအားလုံးမှာရှိသမျှအကုန်လုံးကိုကျွန်တော်တို့ကြိုးစင်တင်ဆိုတာလည်းဖြစ်နိုင်မှာမဟုတ်ဘူးလက်တွေ့လည်းမကြအောင်အဲ့တော့ဖြစ်ပြီးအရေးယူရဆိုတာအမြင့်ဆုံးကတော့ဥပဒေပိုင်းဆိုင်ရာအရေးယူတာတချို့ကြတော့လူမှုရေးပိုင်းကကျွန်တော်တို့ဟိုကုစားပေးပြီးတော့အရေးယူတဲ့အပိုင်းတွေရှိပါတယ်အဲ့တော့ဒါပြန်လဲတောင်းပန်ခြင်းကိစ္စမျိုးတွေနောက်ကသူတို့ကဒီဟာတွေနဲ့ပတ်သက်ပြီးတော့နောက်မလုတော့ပါဘူးဆိုတဲ့ဂတိကဝတ်နဲ့ဒါမျိုးလှုပ်ဆောင်တဲ့အခြေအရာဒါလူတိုင်းလည်းမဟုတ်ပါဘူးသူ့ရဲ့တဦးချင်းပါဝင်ခဲ့တဲ့ကျူးလွန်ခဲ့တဲ့အမှုအဲ့ဒါကိုတော့ကျွန်တော်သတိထားဖို့လိုအပ်တယ်ဆိုတာပြောချင်ပါတယ်ဒါပေမဲ့သိကြတာတခုက transitional justice မှာဒါမျိုးဖြစ်အောင်စနစ်တကျနဲ့အမိန့်ပေးတဲ့စစ်ကောင်းဆောင်တွေစစ်အာဏာရှင်ရဲ့ထိပ်သီးတွေကတော့ဘယ်တော့မှလွတ်တာမရှိပါဘူးဒါကအကြီးမားဆုံးနဲ့ထိုက်တင်တဲ့လောက်အရေးယူခံမှသိကြပါတယ်နောက်ကိုစိန်ဝင်းရဲ့ဒုတိယမိကွန်ဖြစ်တဲ့ကျူးလွန်ခံရတဲ့သူတွေတည်ဆုံသွားတဲ့သူတွေကြံရစ်တဲ့မိသားစုတွေနော်တခါတချို့ဆိုလို့ရှိရင်ဟိုကိုသားသမီးဘေးကိုခေါ်သွားမှမသိဘူးလေပျောက်ပြီးတော့အခုချိန်ဒီဘာမှအဆအနာမရှိတဲ့သူတွေနောက်တစ်ခါခုနကတော့ပြောတဲ့ဟိုလူတတ်မှမဟုတ်ပါဘူးမိရှို့ခြင်းနဲ့ရာဇဝတ်မှုကျူးလွန်တာဖြစ်တယ်အဲ့တော့သူတို့ကိုကျွန်တော်တို့ပြန်ပြီးတော့ကုစားပေးမှုပါပထမပိုင်းတစ်ခုကတော့သူတို့စိတ်ပိုင်းဆိုင်ရာကုစားပေးမှုပါဒီအကြောင်းအရာနဲ့ပတ်သက်လို့သူတို့တွေကအလကားဟိုကားတိုက်ပြီးတော့ accident ကြောင့်တည်တာမဟုတ်လူခွင့်ရေးချိုးဖောက်ခံရတော့တေဆုံးတဲ့ပြည်သူတွေလူခွင့်ရေးတိုက်ပွဲအတွင်းမှာကြာဆုံးတဲ့ကျွန်တော်တို့အပြစ်မဲ့ပြည်သူများဆိုတာကိုတိမှတ်ပြုခြင်းကလည်းဒါကကျွန်တော်တို့ကုစားပေးခြင်းတစ်မျိုးဖြစ်ပါတယ်။တချိန်တည်းမှာလည်းသူတို့နဲ့ဗတ်တေဆုံးခဲ့တဲ့သူတွေပါဝင်ခဲ့တဲ့သူတွေကိုအမှတ်ရ။ဥပမာရှစ်လေးလုံးမှာတေဆုံးခဲ့တဲ့သူတွေကိုကျွန်တော်တို့ရှစ်လေးလုံးဟိုမော်ကွန်ကြီးမော်ကွန်တိုက်ကြီးကိုကျွန်တော်လှုပ်ချင်တယ်အခုဆိုရင်နွေဦးမော်ကွန်တိုက်ကြီးပေါ့ဗျ။အဲ့ဒါမျိုးတွေကျွန်တော်လှုပ်ဆောင်ပြီးတော့သူတို့တေဆုံးခဲ့တဲ့အကြောင်းဂုဏ်သိက္ခာရှိရှိနဲ့မှတ်တမ်းတင်နိုင်ဖို့ဒါမျိုးကလည်းကျွန်တော်ကုစားပေးခြင်းဖြစ်ပါတယ်။နောက်ထပ်တစ်ခုကတော့ခုနကငွေကြေးရကုစားပေးခြင်းဥပဒေရကုစားပေးခြင်းအမျိုးမျိုးရှိပါတယ်။အဲ့ဒီအခြေအနေမျိုးမှာတေချာတာတစ်ခုကတော့ကျွန်တော်တို့ပထမအဦးဆုံးဟိုတာဝန်ရှိတဲ့သူတွေရဲ့စိတ်ရင်းစေတနာမှန်ဖို့ပါ။တာဝန်ရှိတဲ့သူတွေကဒါအောင်ငါတို့လုပ်ပေးရမယ့်တာဝန်ဖြစ်တယ်။ပြည်သူတွေကအလကားမဲ့တေဆုံးနေတာမဟုတ်ဘူး။အလကားမဲ့အိမ်မီဖြည့်ဆည်းခံမဟုတ်ဘူး။ဒါလူခွေးတိုက်ပွဲမှာကြာဆုံးခဲ့တဲ့
ပေးဆက်ခဲ့တဲ့သူတွေဖြစ်တယ်ဆိုရင်စိတ်ရင်းမရှိလို့ကတော့ဘာမှဖြစ်လာမှာမဟုတ်ပါဘူး။ဒါပေမဲ့စိတ်ရင်းရှိပြီးတော့လေကျွန်တော်တို့ခုနပြောသလိုဟိုငွေကြေးထောက်ပံ့မှုမရှိလို့ရှင်လည်းမရပါဘူး။အဲဒီတော့ကျွန်တော်တို့မှာ transitional period အတွင်းမှာခုနမျိုးတရားမျှတမှုပေါ်ဆောင်မှုအတွက်တရားရုံးတွေလိုအပ်လာလိမ့်မယ်။တရားသူကြီးခန့်ပြီးတော့လှုပ်ဆောင်တာရှိတယ်။ပြည်သူတွေနဲ့တွေ့ဆုံတော့ပြည်သူတွေကသူတို့ကိုမြေလိုချင်တဲ့တရားမျှတမှုဘာလဲဆိုတာထုတ်ဖော်ပြောကြားနိုင်တဲ့အခြေအနေမျိုးတွေဖန်တီးဖို့လိုအပ်မယ်။အဲ့ဒီခါကိုအကောင့်ထဲပို့ဖို့အတွက်နောက်ထပ်ကတော့ငွေကြေးရလည်းလိုအပ်ပါတယ်။စိတ်စဉ်းစားတစ်ခုမှာငွေကြေးနဲ့ပတ်သက်လို့အဲ့ဒီနေရာမျိုးမှာကျွန်တော်တို့ကဘယ်လိုမျိုးလုပ်နိုင်လဲဆိုရင်တော့အခုကျွန်တော်တို့လူခွင့်ချိုးဖောက်တဲ့ရာသီမှုကျူးလွန်သွားတဲ့သူတွေရဲ့ပိုက်ဆိုင်မှုတွေစီးပွားရေးလုပ်ငန်းတွေသူတို့ရဲ့ပစ္စည်းဥစ္စာတွေကိုကျွန်တော်တို့တင်ဆက်နေအခုဆိုကျွန်တော်တို့ရောင်းချတာတွေနော်ဒါနဲ့ရမွေရှာရှိအဲ့ဒီထဲမှာtransitional justice ဒါမှမဟုတ်လို့ရှိရင် survivor trust fund ဆိုတဲ့အရာမျိုးကြိုတင်ရံငွေတွေရှာထားပြီးတော့လုပ်ဆောင်တဲ့အရာမျိုးနောက်တစ်ခါကျွန်တော်တို့ຫນွေဥကာလတော်လှန်ရေးပြီးလို့တိုင်းပြည်ပြန်လည်ထူထောင်ရေးနေရမှာဒီလိုလူတွေအတွက်ဒါတွေလုပ်ဆောင်ပေးဖို့လိုအပ်တယ်ဆိုတဲ့အသိစိတ်ဓာတ်နဲ့အတူဒါတွေကိုကျွန်တော်တို့အကောင့်ထဲပုံနိုင်မှုအတွက်တိတက်ငွေကြေးတတ်မှတ်ပြီးတော့ပြင်ဆင်နိုင်တဲ့အစီအစဉ်တွေဒါတွေအခုကြီးကစဉ်းစားထားဖို့လိုအပ်တယ်အခုချိန်မှာငွေမရှာတိုင်းပဲဒါတွေကငါတို့လုတ်ကိုလုံးမဲ့တာဝန်တရနဲ့ပြတ်ထန်းပြီးတော့တကယ်တမ်းကျွန်တော်ခစ်ပြောင်းစနစ်ပြောင်းတဲ့ချိန်မှာဒါတွေကိုဖြစ်အောင်ကျွန်တော်တို့ပြင်ဆင်ရမယ်လုတ်ဆောင်မှာဖြစ်ပါတယ်အဲ့ဒါကတော့အတွင်ကူးပြောင်းရေးကာလမှာတာဝန်ယူကြမယ် transitional government မှာပါဝင်တဲ့သူတွေတည်ဆောက်ရေးကာလမှာတာဝန်ယူရမယ်အစိုးရများရဲ့တာဝန်ထဲမှာထည့်သွင်းပြီးတော့လုတ်ဆောင်မဲ့တာဝန်တစ်ခုဖြစ်ပါလိမ့်မယ်ဟုတ်ကဲ့ကျွန်တော်အခု truth commission နဲ့ပတ်သက်ပြီးတော့ truth commission justice commission မှာလေဒီသူတို့ရဲ့အခန့်ကဏ္ဍနဲ့ပတ်သက်ပြီးတော့မေးချင်ပါတယ်ဒီအတိတ်ကအဖြစ်အပျက်တွေအတွက်ကိုမှတ်တမ်းတင်တာเนาะနောက်ပြီးတော့လူတွေအဲ public ကနားလည်ဖို့အတွက်promotion မြင့်တင်ပေးတာတွေနောက်ပြီးတော့ကုစားရေးတွေလုပ်တာနဲ့ပတ်သက်ပြီးတော့ဒီ truth commission ကဘလို့အခန့်ကဏ္ဍအနေပါဝင်နိုင်ပါတယ်လဲခင်ဗျာTrue Commission တရက်က True တွေကိုလာရောက်ပြီးတော့တင်ပြနိုင်မှုအခွင့်အရေးကတော့တို့လမ်းကြောင်းပွင့်နေချမှာပါကျွလွန်ခံရတဲ့သူတွေကရေရေဝုန်ဝုန်နဲ့ငါတို့အဖြစ်မှန်ကိုတင်ပြဖို့လိုအပ်တယ်တင်ပြလို့ရှိရင်ငါတို့အတွက်ဘာအန္တရာယ်မှမရှိဘူးဒီ Commission ကအမှန်တရားကိုရှာဖွေပေးနိုင်မယ် Commission တရက်ဖြစ်တယ်ဆိုတော့ယုံကြည်ချက်တွေနဲ့ကြက်တည်နိုင်တဲ့ Commission ဖြစ်ဖို့ပထမဆုံးလိုအပ်ပါတယ်အဲ့တော့ဒါနဲ့ပတ်သက်လို့ကျွန်တော်တို့အခုလူခွင့်ဝင်ကြီးဌာနအနေနဲ့ဆိုလဲဒါကိုကျွန်တော်တို့စတင်လို့စုဆောင်းပါတယ်။ဘာကြောင့်လဲဆိုတော့အခုကာလအတွင်းမှာတည်င်းတွေလက်လက်ဆက်ဆက်ဖြစ်နေတော့အလုံးမှာတိတိကျကျရှိနေတော့ဒီချက်တွေကိုကောက်ယူထားခြင်းအဖြစ်တစ်ချိန်ချိန်ဘယ်လောက်ကြာမှန်းမသိတဲ့တရားမျှတမှုပေါ်ဆောင်တဲ့အချိန်မှာဒါတွေကတက်တည်ဖြစ်ဖို့ဒါ True Commission တာဝန်ကိုကျွန်တော်တို့လက်ရှိယာယီထမ်းဆောင်နေတာဖြစ်ပါတယ်။ဒါပေမဲ့ True Commission ပေါ်ပေါက်လာရင်တော့ဒါကအစိုးရနဲ့သက်ဆိုင်ခြင်းမဟုတ်ဘူး။သူတို့တိကျလွတ်လပ်တဲ့အဖြစ်တယ်။အချက်လက်တွေကိုစုဆောင်းမယ်။ကျွန်တော်တို့လုပ်တယ်လို့ပဲစုံစမ်းစစ်ဆေးစစ်ဖို့လိုအပ်ပါတယ်ပြောနေမကတိုင်ကြားမှုတွေမကပဲနဲ့တက်တဲ့အချက်လက်တွေဘလို့လဲဘယ်ဟာတွေကဘလောက်ထိဆိုးပါလဲအထူးဖြင့် perpetrator တွေခုနလူခွေကျူးလွန်တဲ့သူတွေကဘသူတွေကဖြစ်လဲဆိုတာကိုဝင်းဆက်ကျွန်တော် linkage evidence လို့ခေါ်တဲ့တက်တဲ့ငံထောက်ထားတွေကိုချိတ်ဆက်ပြီးတော့တာဝန်ရှိဆုံးလူကိုရှာဖွေတဲ့အရာတွေဒါတွေကတစ်ပိုင်းမှာဒါကိစ္စတစ်ပိုင်းနောက်တစ်ခုကလည်းကျွန်တော်ပြည်သူလူထုကိုပြောကြားခွင့်ပေးရမှာပါမပြောကြခွင့်လဲဆိုတော့အဖြစ်အပျက်တွေမကောက်သူတို့ဆန္ဒပါဖြစ်ချင်တာလေတရားမျှတမှုစကလုံးက justice ဆိုတဲ့စကလုံးအောက်မှာလှုပ်ဆောင်မှုနီလန်အများကြီးရှိပါတယ်ပြည်သူလူလူလာတာဘယ်လိုမျိုးလဲလူတို့အခြေပြုရမယ်လူတို့ရဲ့ဆန္ဒကိုကျွန်တော်လေးစားမယ်အဲ့ဒါဖြစ်နိုင်မှုအတွက်လူတို့ကြားထဲမှာဒါတွေကိုသိရှိအောင်နော်ပြီးလို့ချင်းသူတို့ရဲ့ဆန္ဒတွေပေါ်ထုတ်နိုင်တဲ့အခြေအနေတွေနော်ကျူးလွန်ခံတဲ့သူတွေကအမှန်တရားပြောနိုင်တဲ့အခြေအနေတွေဒါတွေမကောက်ဘူးကျူးလွန်ခဲ့တဲ့သူတွေကစိတ်ပြောင်းပြီးတော့ဒီအနေနဲ့အမှန်တရားအတွက်ပူးပေါင်းဆောင်ရွက်တဲ့ချိန်မှာလေသူတို့ကိုပူးပေါင်းဆောင်ရွက်နေတဲ့လမ်းကြောင်းတွေဖော်ထုတ်ပြီးခြင်းကတော့ True Commission ရဲ့အဓိကဖြစ်ပါတယ်။အဲ့ဒီပေါ်မှာအခြေခံပြီးတော့ Justice ဆိုရဲဘယ်လိုအရေးယူမှုလမ်းကြောင်းသွားမလဲ။ဘယ်လိုမျိုးကုစားပေးမှု Remedy ဘိုင်းကိုသွားမလဲဆိုတာနောက်ထပ်ဆက်ပြီးတော့လုပ်ဆောင်မယ့်ဘိုင်းဖြစ်ပါလိမ့်မယ်ဗျ။မြန်မာပြည်မှာ transitional justice နဲ့ပတ်သက်ပြီးတော့ဘလို့တွေလှုပ်ဆောင်လို့ရမယ်ဘလို့တွေလှုပ်ဆောင်တင်တယ်ဆိုတာကိုအမျိုးသားညီညွတ်ရေးအစိုးရလူခွင့်ရေးဆိုင်ရာပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကဆွေးနွေးသွားတာဖြစ်ပါတယ်မြန်မာပြည်သူပြည်သားအပေါင်းလူသားရဲ့မွေးရပါအခွင့်အရေးဖြစ်တဲ့
Chegan lukun yiri piyanle yashi bira senior ting gani miyan zon lumyak bazi chan sumungang tang apare. Chano karo sengwe ma. အခုဆက်လက်ပြီးတော့ဗီယက်နမ်ငါစီစဉ်တင်ဆက်တဲ့ဒါနာဒေတာတွေကတရင်တွေဒါနာတွေရဲ့အတန်းနဲ့မြင်တွေကိုစူးစီးတင်ဆက်ထားတဲ့စီစဉ်ကိုနားဆင်ရပါမယ်ရှင်။မင်္ဂလာပါနိုင်ငံတကာမြန်မာသတင်း BNI ရဲ့ဩဂတ်လ30ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့ဒိုင်းနာဒေတာတွေကတရင်တွေဒိုင်းနာတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:55မိနစ်ကနေ9:20မိနစ်ခွဲထိလိုင်းတူ20မီတာ73.82MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအာမီပါ ဒီနေ့သတင်းတွေထဲမှာတော့တဟန်မျိုးသားလွတ်မြောက်ရေးတပ်မတော် DNL ကိုတိုက်ပွဲတွေချက်ချင်းရပ်တန့်ဖို့တရုတ်နိုင်ငံဘက်ကတတိပေးစာပေးပို့ခဲ့ပါတယ်။ရသေးတောင်မျိုးနယ်စားပြင်ကြီးရွာကိုစစ်ကောင်စီရဲ့ရေတပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့လို့ဒေသခံ3ယောက်နေရာမှာတင်ပွဲချင်းပြီးသေဆုံးသွားခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်ရဲ့မြို့တော်စစ်တွေမှာမနေ့က မီတာခရွေထတ်တူကောက်တဲ့အတွက်ပြည်သူတွေကဘာတွေပြောနေကြပါသလဲစစ်ကောင်စီတပ်ကမိုးပြဲရေကတာကိုဒုတိယအကြိမ်ဖောက်ချခဲ့တဲ့အတွက်အရင်ကရေမြုပ်ခဲ့တဲ့လယ်တွေဘလို့မျိုးအခြေအနေတွေနဲ့ကြုံနေကြရသလဲဆိုတာနဲ့ပြည်သူလုံခြုံရေးနဲ့အကြမ်းဖက်နေနေရေးအစီအစဉ်တွေအပေါ် MPD ပါတီ AD ကဘလို့မျိုးထုတ်ပြန်ကြေညာလိုက်ပါသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ တန်းမြူတလူမြောက်ရေးတပ်မတော်TNL ကိုတိုက်ပွဲတွေချက်ချင်းရပ်တန့်ဖို့တရုတ်နိုင်ငံဘက်ကတတိပေးစာပေးပို့ခဲ့တယ်လို့TNL ပြောရေးဆိုခွင့်ရှိသူကအတည်ပြုပြောဆိုပါတယ်။တရုတ်ဘက်ကတတိပေးစာကိုဩဂုတ်လ29ရက်နေ့ရက်စွဲနဲ့ရွှေလီမြုပ်လုံခြုံရေးကော်မတီကပေးပို့ခဲ့တာဖြစ်ပါတယ်။မြန်မာတရုတ်နယ်စပ်တည်ငြိမ်အေးချမ်းရေးအပြင်တရုတ်နိုင်ငံသားတွေရဲ့အသက်အိုးအိမ်စည်းစိမ်ကိုကာကွယ
သေးစိတ်ကိုပြောလို့မရသေးဘူးလို့ထီရန်ညာလေးပြောရေးဆိုခွင့်ရှိသူလွေးရည်ဦးကပြောပါတယ်တရုတ်ဘက်ကပြောဆိုလိုက်တဲ့တတိပေးချက်ကိုမလိုက်နိုင်ရင်တော့နီလန်မျိုးစုံနဲ့ဖိအားပေးထားတာတွေပိုလောက်သွားမှာဖြစ်ပြီးဖြစ်လာမယ့်အကျိုးဆက်တွေကိုထီရန်ညာလေးဘက်ကတာဝန်ခံရမယ်လို့လည်းဆိုထားပါတယ်ရခိုင်ပြည်ရသေးတောင်မြို့နယ်ကစားပြင်ကြီးရွာကိုစစ်ကောင်စီရဲ့ရေတပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့လို့အမျိုးသမီးတစ်ယောက်အပါအဝင်ဒေသခံ၃ယောက်နေရာမှာတင်ပွဲချင်းပြီးသေဆုံးသွားပြီး၆ယောက်ဒဏ်ရာရရှိခဲ့ပါတယ်။ထိခိုက်ဒဏ်ရာရထားတဲ့သူတွေထဲမှာတော့ကလေးတစ်ယောက်ပါဝင်ပြီးအသက်အန္တရာယ်လဲစိုးရိမ်နေရတယ်လို့နှိဆက်သူတစ်ယောက်ကပြောပါတယ်။စစ်ကောင်စီရေတပ်ရဲ့စစ်ရေးရင်ပေါ်ကနေဩဂတ်လ28ရက်နေ့ညပိုင်းမှာစားပြင်ကြီးရွာကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။မေယူမြစ်ထဲမှာရှိနေတဲ့စစ်ရေရင်ပေါ်ကနေလက်နက်ကြီးနဲ့ပစ်ခတ်ခဲ့လို့အိမ်တွေလည်းပျက်စီးကုန်တယ်လို့ဒေသခံတယောက်ကပြောပါတယ်။လက်ရှိမှာတော့စစ်တပ်ရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်စားပြင်ကြီးရွာကဒေသခံအများစုဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြပါတယ်။မန္တလေးမြစ်ကြီးနားကလန်ပိုင်ပိတ်ထားတာကြောင့်လေရင်လက်မစင်းနှုံတဆမြင့်တက်နေပြီးဝယ်ယူရဖို့ခက်ခဲနေတယ်လို့ခရီးသွားပြည်သူတွေကပြောပါတယ်။မန္တလေးမြစ်ကြီးနားကိုတော့ Air Cambodia မြန်မာ National Airline မြန်မာလေကြောင်းလိုင်း MNA မန်းရတနာပုံစားတဲ့လေကြောင်းလိုင်းသုံးခုပဲပြေးဆွဲတာဖြစ်ပြီးမန်းရတနာပုံလေကြောင်းလိုင်းလည်းကြက်၅သိန်းခွဲထိဈေးတက်သွားပါတယ်။ဩဂုတ်လ16ရက်နေ့ကစပြီးမြစ်ကြီးနားမန်းလေကလန်ပိုင်းမှာရှိတဲ့အင်းတော်မြို့အပါဝင်ကချင်စကိုင်းအစက်ကမြို့တွေကို KIA နဲ့ PDF ဘူးပေါင်းတပ်တွေကထိုးစစ်ဆင်တိုက်ခိုက်ခဲ့ရာကနေစစ်ရဲအခြေအနေတွေကြောင်းကလန်ပိုင်းရဲ့အကန့်အသတ်မရှိပိတ်သွားခဲ့တာဖြစ်ပါတယ်။ကလန်ပိုင်းပိတ်သွားတဲ့နောက်ကချင်ပြည်ကနေမန်းလေခရီးတယ်တွေဟာလေကြောင်းလိုင်းကိုပဲအသုံးပြုနေရတာကြောင့်ဩဂုတ်လ16ရက်နေ့နောက်ပိုင်းကဆက်လို့လေရင်လက်မစင်းနှုံးတွေတက်သွားတယ်လို့ဝယ်ယူရဖို့လည်းခက်ခဲနေတယ်လို့မန်းလေကိုရောက်နေတဲ့မြစ်ကြီးနားဒေသခံမျိုးသားတယောက်က KNG ကိုပြောပါတယ်
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းတော်တွေကိုတင်ဆက်ပေးသွားမှာပါစစ်ကောင်စီရုံးဆိုင်ရာစစ်တွေမြို့နယ်မှာအရခတပ်တော်အေအေနဲ့စစ်ကောင်စီတပ်တို့မနေ့ကတိုက်ပွဲစတင်ဖြစ်ပွားခဲ့ပါတယ်မြို့တော်စစ်တွေကိုအေအေကမြို့သိမ်းတိုက်ပွဲစပြီလားမြေပြင်ကအခြေအနေတွေကိုတော့နရင်ဂျရာကအင်းမြတ်ခိုင်ကသတင်းပေးပို့ထားပါတယ်မနေ့ကဩဂတ်လ29ရက်နေ့ညနေ3:00လောက်ကစစ်တွေမြို့နယ်မင်းလောက်ခေါ်မင်းလောင်ရွာကြေးရွာဘက်ကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့အေအေတို့အကြားမှာထိတွေ့တိုက်ပွဲဖြစ်ပွားခဲ့တာဖြစ်တယ်လို့စီရီသတင်းရင်းမြစ်ကနရင်စရာကိုပြောပါရယ်တိုက်ပွဲဆာဖိတ်ဆိုကစိုက်ကိုစီဘက်ကထိုးဆိုင်ဆွန်လာလို့ဆာဖိတ်ဆိုကခေတ္တကနေပြီးကထိုးဆိုင်ဆွန်လာတယ်ယပိကေသူဘက်ကလမ်းနဲ့ကြီးနေလဲပိုက်ကူပြည်နေမင်းကနေပြီးကမွန်လာကြည့်ော်ဖောက်ော်တလားဆိုကအဲ့ဒီတိုက်ပွဲဖြစ်ပွားခဲ့တဲ့နေရာအနီးကိုစစ်တွေကတရင်တရှိုးကလည်းလက်နက်ကြီးတွေနဲ့အကြိမ်30ထဲမှနေပစ်ကူမှုတွေရှိခဲ့ပါတယ်။အဲ့ဒီတိုက်ပွဲဟာညနေ9:00အထိကြာမြင့်ခဲ့ပြီးတော့စစ်ကောင်စီဘက်ကထိခိုက်ကြဆုံးမှုတွေနဲ့ပြန်လည်တက်ဆုတ်ခွာသွားတယ်လို့သူကဆက်ပြောပါတယ်။အာရခတက်တော်နဲ့နီးစပ်သူတဦးကလည်းစစ်တွေပွေးဦးထက်တိုက်ပွဲမှာရလက်ကောင်းချောင်းသူ့ရဲ့လူမှုကွန်ရက်စာမျက်နှာပေါ်မှာရေးသားထားပါတယ်။တိုက်ပွဲဖြစ်ပွားတဲ့နေရာအနီးမှာမင်းလှကင်းမော်နဲ့ဝါဘိုစတဲ့ကြီးရွာတွေတည်ရှိပြီးဒီကနေ့မနက်အစောကြီးည3:00အချိန်မှာဂျက်ဖိုက်တာတစ်စီးနဲ့တိုက်ပွဲဖြစ်ပွားခဲ့တဲ့နေရာကိုလာရောက်ပုံချေမှုတွေရှိခဲ့ပါတယ်။အဲဒီတိုက်ပွဲအတွင်းစစ်ကောင်စီကလက်နက်ကြီးတွေဒရုန်းတွေနဲ့ပစ်ကူခဲ့ရမှာပုံနာကျွန်းမြို့နယ်ခမောင်းတော်ကြီးရွာကိုကျရောက်ခဲ့ပြီးဖုံးတော်ကြီးကျောင်းနဲ့လူနေအိမ်တွေပျက်စီးမှုတွေရှိခဲ့တယ်လို့ကြီးရွာသားတယောက်ကလည်းပြောပါတယ်။စစ်ကောင်စီရဲ့နေပြည်တော်ကနေရန်တမ်းပစ်ခတ်မှုတွေကြောင့်စစ်တွေမြို့ရဲ့တဖက်ကမှတည်ရှိတဲ့ပေါတော်မြို့နယ်ကျင်ခေမော်ကြီးရွာက၅ဖက်သမား2ဦးဟာစစ်တွေမြစ်ထဲ၅ဖက်နေစဉ်လက်နက်ကြီးကြီးစားထိမှန်ပြီးတော့ဒဏ်ရာအပြင်းထန်ရရှိသွားတယ်လို့သိရပါတယ်။ဒီကြပွဲနဲ့ပတ်သက်ပြီးတော့အရခတက်တော်အေအေပြောရေးဆိုခွင့်ရှိသူဥခိုင်တုခါကိုဆက်သွယ်မေးမြန်းထားစေဖြစ်ပါတယ်။မုံပြည်နယ်ရေးမျိုးနယ်ရှိမီးလင်းရေးကော်မတီကလက်စစ်တပ်အား3ဆွဲခါတိုးကောက်လာတဲ့အတွက်ဒေသခံပြည်သူတွေအခက်အခဲတွေနဲ့ကြုံနေကြရတယ်လို့မုံပြည်လူ့ခွင့်ရေးဖောင်ဒေးရှင်းဟာဖောင်းကပြောပါတယ်။ပြည်သူတွေကဘလို့မျိုးအခက်အခဲတွေနဲ့ကြုံနေကြရသလဲ။သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းရသတင်းပေးပို့ထားပါတယ်။မိသားကတိုးမြင့်ကောက်ခံလိုက်တဲ့အတွက်ပြည်သူတွေကြုံတွေ့နေရတဲ့အခက်အခဲတွေကိုမုံပြည်လူ့ခွင့်ရေးဖောင်ဒေးရှင်းဟာဖောင်းပြောရေးဆိုခွင့်ရှိသူနိုင်အဲမုတ်ကအခုလိုပြောပါတယ်။စာဝန်တွေအတွက်ရှင်းတမ်းဖို့အတွက်တချို့ဆိုတမင်တနဲ့တချို့ဆိုလို့ရှိရင်တော့ဆန်ပြုတ်တွေနဲ့အသက်ဆက်နေရတဲ့ကာလတစ်ခုဖြစ်နေတဲ့အခါကျမီးကိုတကထပ်ပြီးတော့တိုးကောက်လိုက်တဲ့ခါကျတော့ပိုပြီးဆိုးတော့နော်မီးမရှိလည်းနေတော့မရတဲ့ခါဆိုတဲ့ခါကျတော့အဲ့လိုမျိုးလိုအပ်ချက်တွေကတောက်လျှောက်တွေရှိနေတဲ့ခါကျတော့ပြည်သူတွေကဒီကိစ္စတွေကိုတော်တော်ကြီးကိုခါးစည်းခံနေရတဲ့အခြေအနေဖြစ်သွားပြီနော်ရီမျိုးနဲ့တောက်ပိုင်းမှာမြတ်သူရာကော်မတီကရစစ်တပ်အခတယူနစ်2000ချက်ကနေ2100ချက်ကိုတိုးမြင့်ကောက်ခံနေပြီးမြောက်ပိုင်းမှာတော့တောက်ပိုင်းမြန်မာဖွံ့ဖြိုးတိုးတက်ရေးရစစ်တပ်အပီကော်မတီကတယူနစ်2000ချက်ကနေလာမယ့်စက်တင်ဘာလမှာ2200ချက်ကိုတိုးမြင့်ကောက်ခံသွားမှာဖြစ်တယ်လို့ရစစ်တပ်အပီကော်မတီတွေကထုတ်ပြန်ထားပါတယ်မြန်မာနိုင်ငံအနှံ့မှာဆက်သုံးစီပြက်လက်မှုနဲ့ကုန်စည်နှုန်းမြင့်တက်လာတာတွေကြောင့်မီလီယံကော်မတီကလက်စစ်တအားခပုံမှုတူကောက်လာရခြင်းဖြစ်တယ်လို့နိုင်အမှုကဆိုပါတယ်။လက်စစ်တအားခတွေတိုးမြင့်လိုက်တာကြောင့်လက်စစ်အိုအသုံးပြုပြီးလက်ပတ်ရတဲ့လုပ်ငန်းတွေဟာလည်းကုန်ပစ္စည်းစည်းနှုန်းတွေမြင့်တက်လာရတယ်လို့ဟာဖွန်ကဆိုပါတယ်။တစ်ဖက်မှာတော့လက်စစ်တအားမရရှိခဲ့ရင်ကြုံတွေ့လာနိုင်တဲ့အဆင်မပြေမှုတွေနဲ့ပတ်သက်ပြီးနိုင်အမှုကအခုလိုပြောပါတယ်။ကိုရေးကြီးတာဒီကျမရေးလုပ်ငန်းတွေပါနော်ကျမရေးဆိုင်ရာဆောက်ရှောက်မှုကိစ္စတွေရေခဲတက်တာအသုံးပြုနေရတဲ့ကိစ္စတွေဒီ hospital တွေမှာတွေးတွေတူဆောင်တာတို့နော်တခြားသောရောက်ွယ်ရေးဆိုင်ရာစေကိရိယာတွေတူထားတူတဲ့ခါကျအေးထားတာတို့အပူထားတာတို့ရှိတယ်ဆိုတော့မီးကိုဘလောက်ကကုန်ကြကုန်ကြမီးလင်းနေအောင်နော်လက်စစ်မီးရှိနေအောင်အမြဲတမ်းဟိုလုပ်ထားရတဲ့သဘောဖြစ်နေဒါပြင်ရေမြို့နယ်ကဒေသအသွင်းလုပ်ငန်းတွေဖြစ်တဲ့ rubber ချစ်ရမှာမော်တာအသုံးပြုတာ၊ battery အားဖြစ်တာ၊ wash shock စတဲ့လျှက်စစ်တပ်အားအသုံးပြုပြီးလက်ပတ်ရတဲ့လုပ်ငန်းတွေလောက်ကိုက်ကြတဲ့အတွက်လျှက်စစ်တပ်အားဟာလူမှုပတ်ဝန်းကျင်နေထိုင်မှုအတွက်မရှိမဖြစ်လိုအပ်တဲ့အရာတစ်ခုဖြစ်တယ်လို့နိုင်အမှုကပြောပါတယ်။ရေမြို့ဟာနိုင်ငံတော်ကပေးတဲ့လျှက်စစ်တပ်အားမရရှိတဲ့အတွက်ပုဂ္ဂလိကကော်မဏီထံကရစစ်တပ်အားဝန်ဆောင်ခရီးဈေးကြီးပေးဆောင်ဝယ်ယူကြရတဲ့မြို့နယ်ဖြစ်ပါတယ်။အခု
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။မိုးပြင်းရေကာတာဒုတိယအကြိမ်ရေတကားဖောက်ချမှုကြောင့်လယ်တွေထပ်မံပြီးတော့ရေလွှမ်းမိုးခံခဲ့ရတယ်လို့ဒေသခံတွေကပြောကြပါတယ်။ဒီအကြောင်းကိုတော့ကနရဝတီ Time ကမော်လေးမြာကသတင်းပေးပို့ထားပါတယ်။ပြီးခဲ့တဲ့ရက်ပိုင်းမှာပဲရှန်ဂရီနီနဲ့ဆက်ကမိုးပြင်းရေကာတာတကားကိုမိုးပြင်းမြို့ချင်းဆိုင်စစ်ကောင်စီရဲ့ခမာရ၄နီနီတက်ကနေဖောက်ချလိုက်တာကြောင့်လယ်စပားတွေထပ်မံရေနီးမြုပ်နေတယ်လို့ဒေသခံတွေကပြောပါတယ်။ပြီးခဲ့တဲ့ဇူလိုင်လနောက်ဆုံးပတ်မှာပဲပထမကြိမ်ရေဖောက်ချတာကြောင့်ပျက်စီးသွားတဲ့လေအေကနေရာမှာຫນွေစပားပြန်လဲစိုက်နိုင်ဖို့ပြည်စီတုံးမှာပဲဒုတိယကြိမ်ထပ်မံနစ်မြုပ်သွားတယ်လို့ဂရီနီပီချားကာလာအုပ်ချုပ်ရေးကောင်စီ IEC ရဲ့အတွေ့အမှုနှစ်ဦးပညာကကန်နရီတိုင်းကိုပြောပါတယ်။လေကတော့ဆက်ပြစ်စရာတောင်းတော့မရှိတော့ပါဘူး။ဟိုပြက်ပြီးတဲ့ဟာပဲလीနော်။အဲ့တော့ရေမြုပ်တဲ့ဟာပဲဟိုမြုပ်တော့ပေါ့နော်။ဒါမဲ့ဟိုရေထားမြုပ်တဲ့ပုံစံမျိုးပဲဖြစ်တော့ပေါ့နော်အမှန်တော့ကျွန်တော်တို့ကစဉ်းစားတာကဟိုအမြန်ဆုံးရေပြန်ခိုင်းရင်တော့ຫນွေပါဆက်နေအောင်စဉ်းစားတော့အခုကဒီလိုမျိုးရေထားတက်တော့ထားမြုပ်တဲ့ဆင်းရဲရှိတော့ပေါ့နော်နောက်ထပ်အစ်တမြုပ်တော့ဟိုမရှိဘူးပေါ့နော်မိုးပြဲမြုပ်ပေါ်ရက်ွက်တွေမှာလည်းနေအိမ်တွေးထိရေဝင်ရောက်နေတယ်လို့မိုးပြဲစစ်ပီးရှောက်ကော်မတီရဲ့တာဝန်ရှိသူတူကပြောပါတယ်ရေကိုထပ်လို့တယ်မြုပ်ပေါ်နေရက်ွက်တော့ရေပြဲဝင်တာပေါ့နော်ရေထပ်လို့လာလို့စပါးဆိုင်ထားတယ်လက်အချုပ်ပြမြုပ်သွားတာရှိရပေါ့ပြီးခဲ့တဲ့ဇွန်လ25ရက်နေ့မှာပထမကြိမ်ဖောက်ချလိုက်တဲ့ဆယ်ရီကြောင့်ရင်းနှီးမြုပ်သွားတဲ့စပါးခင်ဧက1000ခန့်ရှိတယ်လို့ IEC ကခန့်မှန်းပြောဆိုထားပါတယ်။လက်ရှိထပ်မံဖောက်ချတာကြောင့်အဲ့ဒီလေတွေထပ်မံမြုပ်သွားနိုင်တယ်လို့ဆက်လျှောက်ရေးကူညီဆောင်ရွက်နေတဲ့အမျိုးသားတဦးကပြောပါတယ်။မိုးပြဲရေကတာရေတကားဖွင့်ချတဲ့နောက်ဆက်သွဲအနေနဲ့မိုးပြဲမြုပ်နဲ့အနီးအနားကကျေးရွာတွေဝါရီဆူပလိုက်ပီကင်းကောက်ခုဖျားဖြူဖျားနေစားတဲ့ခြေရွာကစပားခင်းများစုနစ်မြုပ်သွားသလိုရေပေးကြောင့်ဆစ်ဆောင်ပီသူတွေလည်းလက်ရှိအချိန်ထိနေထိုင်ရင်းနဲ့စားတောက်ရင်းမှာအခက်အခဲကြုံနေရဆဲဖြစ်ပါတယ်။စစ်ကောင်စီရဲ့ပြည်သူလုံခြုံရေးနဲ့အကြမ်းဖက်နှိမ်နင်းရေးအစီအစဉ်အပေါ်ဆန့်ကျင်သွားဖို့နဲ့ပူးပေါင်းလှုံ့ဆော်မှုတွေကိုပြည့်ပြည့်တသားအရေးယူသွားမယ်လို့မွန်ပြည်သက်ပါတီ AD ကအသိပေးကြေညာလိုက်ပါတယ်။တန်လွင် Time ကကိုဝိုင်းနေကသတင်းပေးပို့ထားပါတယ်။အသက်35နှစ်အထက်ရက်သားမျိုးသားတွေကိုကြေးရွာရက်ကွက်လုံခြုံရေးအတွက်စုဆောင်းနေမှုအပေါ်မွန်ပြည်သက်ပါတီ AD စစ်ရေးနိုင်ငံရေးဦးဆောင်အဖွဲ့ကဩဂုတ်29ရက်နေ့မှာအမိန့်ညွှန်ကြားစာထုတ်ပြန်လာတာပါမွန်ပြည်သက်ပါတီစစ်အာဏာရှင်တိုက်ဖျက်ရေးအဖွဲ့ NNSP AD ပြောခွင့်ရနိုင်မညာမွန်ကစစ်ကောင်စီလုံးမဲ့ပြည်သူလုံခြုံရေးအဖွဲ့ဟာလိုအပ်နေတဲ့အင်အားကိုဖြည့်ဆည်းပေးတာဖြစ်လို့မပူးပေါင်းကြဖို့ကြေးရွာအုပ်ချုပ်ရေးအဖွဲ့တွေကိုအသိပေးတာလို့တန်လွင်တိုင်းကိုပြောပါတယ်ကိုတူတူလှုပ်ဆောင်မဲ့ဒီပြည်သူလုံခြုံရေးအဖွဲ့ကသူတို့လိုအပ်နေတဲ့ဒီအရေးနိုင်နေတဲ့ဒီအင်အားယုံနေတဲ့စစ်ကောင်စီအားကိုဟိုဖြည့်ဆည်းပေးတဲ့လုပ်ငန်းတစ်ခုလို့ကျွန်တော်တို့မြင်ပါတယ်။ဒါကြောင့်ဒီဘက်မှာကျွန်တော်တို့ကပြက်ပြက်တားစာကျင်သွားမယ်။ကျတော့ကျွန်တော်တို့လှုပ်ရှားရသည်တမှရှိတဲ့မှာဒေသတွေအားလုံးပေါ့နော်။ကျတော့ဒီလုပ်ငန်းမှာပူးပေါင်းပါဝင်ခြင်းမပြုဘူးနော်။သူပြည်ဒီကြေးရုပ်ချုပ်ရေးအဖွဲ့ကိုကျွန်တော်တို့အသိပေးတာဖြစ်ပါတယ်။အမေညွန်ကြားစာမှာတော့မော်ပြစ်သက်ပါတီ AD လှုပ်ရှားတဲ့မော်ကရင်တနင်္သာရီကကြိုင်မျောကော့ဂရိတ်မူးတုံတန်ဖြူစရက်ရေးမြောက်ပိုင်းနဲ့ရေဖြူမြို့နယ်အတွက်ရည်ညွှန်းထားတာပါလက်ရှိမြန်မာစစ်တပ်အခြေအနေဟာနိုင်ငံအနှံ့ဝန်းရံတိုက်ခိုက်ခံရပြီးထွက်ပြေးတာလက်နက်ချတာစခန်းသိမ်းခံရတာတွေရှိနေတဲ့အတွက်အင်အားပြန်လည်ဖြည့်တင်းရေးဟာစစ်ကောင်စီကိုအသက်ဆက်ဖို့ဖြစ်စေတယ်လို့အမေညွန်ကြားစာမှာဖော်ပြပါတယ်ဒါကြောင့်အုပ်ချုပ်ရေးအဖွဲ့တွေအနေနဲ့စစ်ကောင်စီရဲ့ပြည်သူလုံခြုံရေးနဲ့အကြမ်းဖက်နှိမ်နင်းရေးအဖွဲ့မှပူးပေါင်းဆောင်ရွက်မှုတွေမလုပ်ဆောင်ကြဖို့တက်ဆိုင်ရာရက်ကွက်မြို့နယ်ဒေသအလိုက်အမိန့်ညွှန်ကြားပေးတာလို့ NNSP AD ပြောခွင့်ရနိုင်မညာမွန်ကပြောပါတယ်။ဟိုဆွဲသွင်းခံရတာဖြစ်ဖြစ်ဘယ်လိုကိုတော့ပေါ်နဲ့ဒီအဖွဲ့မှာပါရဖြစ်ဖြစ်ကြောင့်ဒီအဖွဲ့မှာပါဝင်ကြတဲ့ကဒါဒီစကားစာရဲ့အဖွဲ့တစ်ခုလို့ကျွန်တော်တို့သတ်မှတ်ပါတယ်။ကျတော့ဒီပေါ်မှာလည်းကျွန်တော်တို့အရေးယူဆောင်ရွက်သွားမှာဖြစ်ပါတယ်။ပြည်သူ့လုံခြုံရေးအဖွဲ့မှာပါဝင်သူတွေကိုစစ်တပ်နှံပေးတာလက်နက်တပ်ဆင်တာထောက်ပံ့ပို့ဆောင်တာနဲ့ဒဏ်ရာရတပ်ဖွဲ့ဝင်တွေကိုရွှေ့ပြောင်းကယ်ဆယ်ရေးတာဝန်တွေလည်းပေးအပ်ဖို့စစ်ကောင်စီကစီစဉ်ထားတာပါဒါအပြင်တိရောက်စွာတိုက်ပွဲဝင်နိုင်ဖို့ကိုလည်းအခြေအနေနဲ့ကိုက်ညီတဲ့ညီပြူဟာတွေလေ့ကျင့်ပေးတာတပ်ဖွဲ့ဝင်တွေကိုနယ်မြေလုံခြုံရေးနဲ့ကာကွယ်ရေးတာဝန်စစ်မြေပြင်တာဝန်တွေမှာလည်းအသုံးချဖို့ဖြစ်ပါတယ်
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အစီအစဉ်တွေကိုစီစဉ်တင်ဆက်ထားတဲ့ BNI Radio ကိုနားဆင်ကြကြရတာပါကျမတို့မြစည်းမရေဒီယိုကထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေသတင်းဆောင်မတွေစက်သွယ်မင်းမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်ကြံပြုချက်တွေနဲ့ရင်ဖွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကို108 FM Facebook Page နဲ့ Messenger နဲ့အတူမြစည်းမရေဒီယိုဆောင်မရှင်ဆိုတဲ့ Telegram Group ကိုစာရင်းသားပေးပို့နိုင်ကြပါတယ်သောတာရှင်တို့ရဲ့ဝေဖန်ကြံပြုချက်တွေကိုကြိုဆိုပါရစေ။မြစည်းမရေဒီယိုရဲ့ဒီကနေ့ညအတွက်အစီအစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှပါကျန်းမာချမ်းသာပါစေလို့မြစည်းမရေဒီယိုအဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါရစေ။မြန်မာပြည်သူတွေနဲ့တူရည်တည်နေမယ်မြစည်းမရေဒီယိုပဲဖြစ်ပါရစေ။နားဆင်ကြတဲ့သူတွေအားလုံးကျန်းမာကြပါစေရှင်။